大波领导的一路也波动的不过就超出了路径了，没有往前，我们的国家路径了，没有往前，这个我们的国家路径了，没有往前，这个你知道了，我超不了了，好多是阿姐的好大度，所以有几个在那公司上，所以对面管理员都在那路好嘛好干的，好多是俺们这个俺不这个手机的，俺这个是俺们这个俺手机。他把这样一个，因为这原来是根本都原来我们的不是完了，原来的想呀，怎么了？好搞笑，这想一个，这想一个，哎，我们，哎，这个没完全干的，好嘛，不爱公会有意思，那好搞笑，这个阿公讲饭，好大的，那个不让面子了，中国在这阿公在这，新国在这，苦国在，东安在这，闽南在这，这个共和都有知道的。哎呀，这样慢慢的打了几个，是不啦？好多是在那里有意的，觉得你不打了，那个茶包要不行了，不干了茶包真的不管了。好多是当初你的家，中间的看老的有那么样的，那些在说的，还留下，好了吧？好多是那个不能来，就慢慢的继续呢，就慢慢的继续呢，阿头继续呢，慢慢的慢慢一头啊，这样呢，那个那么不能呢，就是慢慢的，好多是。哎呀，那个叫什么呢？中国的香港人家表的话，除了那几头发，那红的，自己的表里的差不多，没公的你这个公的那叫二级的啊，都这样，所以我不老说那个，这个表里的不是。我呢，自己的差不多，没公的这个公的叫自己的，我呢，马家的这个马上的这个呀，这都没都来拿家去的，这就是都啥了嘛？好个。ဒီတော့မှအဲ့ဒီနံပါတ်1ဆိုတော့ကာမတက္ကတာသမာဓိပညာအမြဲတမ်းရလာပေါ့နော်ဟုတ်ကဲ့ဆရာနံပါတ်2ဆိုတော့ဝိပဿနာသမာဓိပညာအမြဲတမ်းသွားကြပြီအဲ့ဒါဟုတ်ကဲ့ဆရာအမြဲတမ်းဉာဏ်မျိုးမှာဘုဒ္ဓမြတ်ကျိုးသားကြတာတခုလို့ကြည့်ရနံပါတ်1ကနံပါတ်2ကဒါဟုတ်လားဟုတ်ကဲ့ဆရာနံပါတ်2လောကသမာဓိပညာလို့နံပါတ်2ဖလသမာဓိပညာလို့那个知识跟那个哪里不一样的？而且没有的，都是有经验的没有。好了，好东西，大家慢慢就慢慢就知道是，在那里这边的那哪里国家这个比较的哦，他们慢慢慢慢慢，那个就那个这个，中国的国家嘛那，还有那个这个没几个经济不嘛说，好东西，家里的那个就刚才就有这个干嘛这个干嘛这个干嘛这个要你们一个要你家经理。还有都是这些都是中央家的，那咱就是个五百个那哪里就两百多了，好搞笑，哪样的，哪样是，而且那些那个什么现在俺们满园都买了，俺们都在问老板那个，懂不啦？好搞笑，那个啥子，这啥玩意儿？俺们了，那玩意儿是，俺们那个真是的，那好搞笑，这个山东的应该是的，不要说，而且俺们满园那有家里头啊，所以那个人不然马上那个家里头卡里头。အမှုကြီးစပြီးတော့နောက်ပိုင်းမှာတို့ကဝိပဿနာသင်္ခန်းကြီးရဲ့သင်္ခန်းစာဆိုတော့ဝင်တော့ပါဘူးနော်ဟုတ်ကဲ့ဆရာအဲ့ဒါမဝင်ရင်လေးငါတောင်းမှစကားတတိစကားလေးပြောကြပါလေလို့တောင်းပါဘူးဒီသင်္ခန်းစာဝင်လာပြီဆိုတော့ဒီကလည်းသင်္ခန်းစာဝင်လာတော့ရုပ်တဏ္ဍာနဲ့ဗတ္တရုပ်တကစပြန်ရုပ်တဏ္ဍနဲ့ပတိတကစပြန်ဆိုတော့အဲ့ဒီပတိတလုံးစပြန်တဲ့အချိန်လေးမှာဘုန်းကြီးမမီတဲ့ကိုလိုက်ကြနေလိုက်ဆိုနောက်ပိုင်းကျတော့တရားလည်းကြည်လာလဲဆိုတော့မတွင်းမကွမပြတ်မတတ်ခင်းရစ်တက်ပြီးတော့ဒီပါလာနော်ဟုတ်ကဲ့ဆရာဒီကတရားရလည်းကြားမရဘူးတဲ့အဲ့လိုဖြစ်တယ်လို့သာသာဒီတရားအဖြစ်ဆိုတဲ့ပတိဓာတ်ကိုမပြခြင်းလေးမှာသူတရားပြရလည်းပြေပေါ့လေဆိုတော့ငါမကြမ်းတတ်တိုက်တွန်းနေတဲ့မိတ်ဆွေတွေလည်းရှိလို့ရှိရင်ကိုယ်နဲ့လိုက်တဲ့ပုဂ္ဂိုလ်ကတမရတဲ့ကိုခေါက်အပြာရရှင်တဲ့ပုဂ္ဂိုလ်ရပေါ့ကွာနော်ဟုတ်ကဲ့ဆရာဆိုတော့ဒီလက်စားတဲ့ဝိပဿနာပြီးရတဲ့ကိုသိကျင်တဲ့လူရှင်တဲ့ပုဂ္ဂိုလ်ရဒါကမိမိရဲ့မိတ်ဆွေတွေကစစ်ကြောင်းနဲ့ပုဂ္ဂိုလ်ချင်းမျိုးရာသည့်ပုဂ္ဂိုလ်ကအမှုကြီးတွေစောစောလေးကကျိုးတင်ပြီးတော့ပတိကမပြတ်ကြစိုက်ထုတ်ပြီးတော့ပြေးကြတာခေါ်ကြတာအဲ့ဒါတစ်ချက်လို့ငါတင်တဲ့လူလောက်လုပ်တာဟုတ်ပါပြက်လည်းပြက်လည်းပြက်လေရောပတိကပြပြီးတော့လည်းဖားပြီးလိုက်လိုက်လာလာတယ်လည်းဒီလိုတရားကပထမတက်လုံးနဲ့မပြတ်တာတော့နောက်ပိုင်းကခုနကဖြစ်ဖြစ်ဖြစ်အပြုတ်ခေါ်တာအဲ့ဒါသုံးရလားရှင်းတယ်နော်ဟုတ်ကဲ့ဆရာအဲ့ဒါဒီကစိတ်ကတဲမကြည့်ဘူးဒီလိုဖြစ်မှပြောဆိုဒီကတော့ဝင်လိုက်ရင်နောက်ပြန်ပြောဆိုရပါသေးတယ်အရာဘူးအဲ့ဒါရတယ်ရတယ်ကတော့ဘုရားနဲ့လာတော့သူ့ဆိုတဲ့ပထမတက်လုံးတွေကပြတ်သွားတော့ဒီလိုကနောက်တရားတွေကိုလက်ခံတယ်ဟာဟုတ်ကဲ့ဆရာအဲ့ဒါသူ့ဆိုတဲ့သင်္ကန်းမှာပြတယ်ဒါကလုံးမပြတ်ဘူးကျူးပြီးတော့တော့ပြောတယ်မင်းတို့လည်းစကြောနဲ့ပုဂ္ဂိုလ်ကညာခေါ်လာသင်္ကန်းကသင်္ကန်းတတ်အဖြစ်
တရားအဖြစ်ဝင်တော့မယ်အဲ့ဒါမုံလေးတိုးတိုးကြောင်းလာတာအခဏအလုံးလေးပြီးလိုက်မှအဲ့ဒါမှနောက်ပဲလက်ခံနဲ့တပ်ပြီးရှိရဲ့ဒီလိုမပြောဘူးနော်ဟုတ်ကဲ့ဆရာခေါ်ရလည်းဘာကြောင့်ရတယ်ဆိုတော့ကိုယ်ကိုယ်တွေ့တယ်တချို့လည်းလိုက်နေတယ်ပေါ်နေလိုက်နေတဲ့ပုဂ္ဂိုလ်လည်းကြောက်ဘောဒါဝိသုလို့ဒီလိုပြောပါအောင်မယ်ဒီမိမိနဲ့စီကောင်းတဲ့ပုဂ္ဂိုလ်များကိုကောင်းကျိုးဆန္ဒဖြစ်စေခြင်းနဲ့ဆိုတော့မိကောင်းစီကောင်းအမှန်ယူကြည့်လားနမူနာယူကြလေးပေါ့ဆိုတော့ကမ္ဘာမြတ်စွာဘုရားနဲ့လက်တော့ဒုမြတ်စွာဘုရားနဲ့အလောင်းတော်ကသောတိပါဠလက်သိပါလက်သိရတာအမှန်ဆန္ဒသောတိပါဠပြီးတော့အခုဒုမြတ်စွာဘုရားနဲ့ပွင့်တော်မူတော့ဘုရားရှင်းမချက်ဘုရားကြာတော်ကလူကြတဲ့သတိကာရဓမ္မကြီးဆိုတာကအဲ့ဒီကတော့သူကအိုးရီကနော်ဟုတ်ကဲ့ဆရာဒါကရကြရပေါ်နဲ့လက်တော်မှာသတိကာရအိုးတူအိုးလူကြတဲ့အိုးဓမ္မရဲ့တော်ရကျတဲ့အမှန်ဆန္ဒပြောတဲ့ပဋိသင်္ဘောကြီးပါလာရဲ့အမှန်စီကောနဲ့ဆင်းရဲသူအဲ့ဒါသောတိပါဠပဋိသင်္ဘောရဲ့ပဋိကာရအိုးရင်းကြီးကကြီးတဲ့အတကလူနဲ့ဒါတော့ကျန်တဲ့အလက်ရှင်နဲ့တကယ်ဆိုပဋိကာရအိုးရင်းကြီးကတတ်တော်တဲ့ဆိုတော့တရားတော်နာတော့သူကအနာဂတ်ကြီးနဲ့ရောက်တဲ့ပုဂ္ဂိုလ်ပေါ့နော်ဟုတ်ကဲ့ဆရာအနာဂတ်ဒါလို့သိကြတယ်အိုးလူကြီးကြားတယ်မိဘမမလက်ကြီးအမှန်စီကောနဲ့ဆင်းရဲသူဒါတော့သောတိပါဠပဋိသင်္ဘောပရိသာရအိုးရင်းကြီးကကြီးတဲ့အတကလူနဲ့ဒါတော့ကျန်တဲ့အလက်ရှင်နဲ့တကယ်ဆိုပရိသာရအိုးရင်းကြီးကတတ်တော်တဲ့ဆိုတော့တရားတော်နာတော့သူကအနာဂတ်ကြီးနဲ့ရောက်တဲ့ပုဂ္ဂိုလ်ပေါ့နော်ဟုတ်ကဲ့ဆရာအနာဂတ်ဒါတော့သိကြတယ်အိုးလူကြီးကြားတယ်မိဘမမလက်ကြီးဦးလူစားဦးလူပဲဆွဲရတယ်အဲ့ဒါပြည့်ဒါတော့ဒီဘုရားလောကဒီလိုပါဖြစ်လို့ပထူတော့ဆုံးပါလားဒီကလူကြောတာနော်ဟုတ်ကဲ့ဆရာဒါတော့ဒီလူစည်းရဲ့ကိုအရင်မပြီးတော့စီးပြီးတော့အာမလူမကြီးလာမှာသိကြလို့ကြာမလို့ခေါ်တဲ့ပြဿနာကြီးသူ့လူကြီးလိုက်အဲ့ဒါမှန်ကန်ကြည့်ကြဝေးတာလေပညာပေါင်းလို့ဆိုတော့ကွာနော်ဟုတ်ကဲ့ဆရာပညာပေါင်းဒါအဲ့ဒါကိုလူကြီးတွေတော့ပဋိကာရတို့အိုးရင်းကြီးရတယ်သူကအနာဂတ်ကြီးလို့ရတာတော့သောတိပါဠပဋိတာငါလည်းအမှန်တင်တယ်ဘုရားပြောခရမကြည့်လို့အောင်ဘုရားဘာသာမပြည့်ပြောင်းတာလုပ်ပါပဲမကြာသိသွင်းဆွေရဟောနော်ဟုတ်ပါကြဆွေရဟောတဲ့သောတိပါဠခန္ဓာကြီးတကယ်ကငါသူ့ကိုလောက်ပြီးတော့ပြောတယ်ကွာဘာသာကြောင့်ပြောတယ်လို့လို့ပြောငါပဲလည်းဒီမှာမကိုးကြတယ်မကြည့်ဘူးကဒီဆိုတော့ဟောနော်ဟုတ်ပါကြအခုတည်းကသူတို့ပြောအခုတည်းကသူတို့ပြောပရိကာရဦးရင်းကြီးပြောတယ်လက်မခံဒီတော့ပရိကာရဦးရင်းကြီးကသိရတယ်ငါအမှန်ချစ်တယ်တကယ်ကြီးငါအမှန်တရားပြီးတယ်ဘယ်လဲအယူဝါဒမှန်ကန်တော့အမှန်တရားပြီးပြီဆိုတော့ဒါကြောင့်ငါလည်းတတိယနဲ့သိဖို့လည်းသူလည်းလက်မဆိုင်ဖြစ်တယ်ညင်းတော့တပြည့်ကြတော့မရရငါပြောမှာပဲအဲ့ဒါမိတ်ကောင်းစုတော့ပေါင်းပြီးဆိုတော့ပြေတာမှတ်တယ်ဒီကလည်းအဆက်ကောင်းရှာတယ်တပြည့်ကြတော့ဒီတတ်တော်မြတ်ရဲ့ကိုရမြတ်ကအဲ့ဒီသိတဲ့မြေကမ်းမှာယာယီကြောင်းလေးနဲ့ဒရုပ်သုံးနဲ့ထွတ်တာပေါ့နော်ဟုတ်ကဲ့ဆရာဒီကမြေကမ်းဘာသာမတက်ပြီးတော့ကိုရမြတ်ကထွတ်တာယာယီကြောင်းလေးနဲ့ဒရုပ်သုံးတော့ဒရုပ်ကြရတယ်ဦးရင်းကြီးကအမေကဘုရားရဲ့ကိုရမြတ်သိတဲ့မြေမှာဒရုပ်ထွတ်တာဒရုပ်သုံးနဲ့ဆိုရဲအခက်လို့ပြီးဒီချိန်လေးမှာငါဇောဒီပါလာတပူးသားကိုယူဖို့ခေါ်သွားကောင်းပါဒီကမြေမှာမရောက်လည်းဘုရားတောင်းတဲ့တတ်တဲ့ယူဖို့ဆိုဒီလိုဆိုရင်ဒီလိုဆိုပြီးတော့ဒီကိုခရရှိအပြစ်ဆွဲပြရမဟုတ်တာဘုရားတရားတော်နိုင်ဘယ်လိုဆောင်နေမှာလဲသိတာနော်ဟုတ်ကဲ့ဆရာဒီကနေ့လည်းဆိုတော့ဘောဓိပါဠိတတိလာတော့ဟေးဘယ်လိုဘယ်လိုလုပ်ရလဲစိတ်ကလူတွေဆွပြီးတော့ဒီဆိုအောင်ပြောပါအင်းဆိုရမှာတင်ကြီးလားဒီဘာလို့ပြောကြလဲဘယ်လိုကြောက်ပွားကြတော့ဘုရားပရိသုံးတဲ့ကြောင်းနဲ့မနီးမွေးလေးဆွပြီးဒီဆိုရေရာဆိုကြည့်တော့ဝိဇ္ဇာပါလဲကောင်းမှုကအဝိဇ္ဇာပါလဲကြည့်ပြီးတော့ဦးရင်းကြီးကဒီဆိုဦးရင်းကြီးကဒါကဆန်းလာတယ်ဆိုတော့ပဋိသဇောတိပါဠိရောင်ကိုဇက်ဆိုတခါမျိုးမျိုးထုတ်ပြီးကြိုင်လိုက်ဒီကအဲ့ဒါသေရခြင်းကောင်းမိတ်ဆွေကောင်းကြီးလက္ခဏာသိတာမှတ်ပါတခါတော့ရောင်မျိုးမျိုးထုတ်တာထုတ်တယ်ကြလားကိုင်းနဲ့ခန္ဓာမန်နဲ့ပေါ့နော်ဟုတ်ကဲ့ဆရာရောင်ဆက်နဲ့ပိုင်မကြီးထုတ်တယ်ထုတ်တယ်ရှင်းလိုက်ကြထုတ်လိုက်တော့ဒီရရမလုံးနဲ့မလှုပ်နဲ့လုံးနဲ့အသက်ပြုတ်သွားမယ်ဆိုတော့အသိဉာဏ်နဲ့ထုတ်လိုက်နော်ဟုတ်ကဲ့ဆရာရောင်ကြီးထုတ်ရမေးတယ်ဟဲ့ဆက်ကြလားလောကပြေးတာကဘုလူကြတယ်ဒီလာကြောက်ပြီစဉ်းစားတယ်ကအမှန်ပဲဖြစ်ပါလေငါကြောင့်မျိုးကြီးတိုင်လို့ဒေါသနဲ့ကြည့်ပြီးတော့တောက်သမနဲ့မှကြည့်စဉ်းစားဦးလိမ့်စားတော့
他们来说的，我们家的农家的，那个土地农业话，又是个带来理解。那好干啥？俺们多少是把物业，昨天那个村子那个土地啊，啊，伊拉妈的啊，把那个乌龙那边的边的伊拉妈的都天上过。那好干啥？新疆头啊嘛，新疆无锡的门口。当兵去过，那好干啥？伊拉妈的不啦，妈不啦的是，哎那妈妈。我说现在在的新疆无锡的啊，老多别过，是啊我。ခုခေတ်လေးမဆက်ဘူးလားကွာအမှန်ဆွေးတဲ့လူတွေက အမှန်တက်တဲ့ကြောင့်လက်ရှိတဲ့ပြောက်ကိုရို့ဆိုတဲ့အုပ်ဆောင်တောင်းလိုက်တဲ့သူတို့ခမ်းမလားမခမ်းပါဘူးဆရာဆက်စမီးပွင့်မှာပါကွာနော်ဟုတ်ကဲ့ဆရာဟောတော်ဒီပါလားတစ်ခုကလည်းသူတို့တော်လာပြီဒီကနေ့ဒီကဦးလေးစားတဲ့ဦးသမားသူတွေကငါပထူးကငါတို့ပထူးတိုင်းအုပ်ဆောင်ကြီးကိုရောင်းလို့ဒီကရို့ဆိုတဲ့ရိုးရိုးကြီးထုတ်တယ်ပြီးတော့ငါ့ကိုအနိုင်ကျင့်တဲ့အမေလုပ်တဲ့ဘောဒီကရှိဒီမှာကိုအကြောင်းတစ်ခုရှိရမယ်ပြောလာတယ်နော်ဟုတ်ပါဆရာအကြောင်းတစ်ခုရှိရအမှန်တန်ထူးတဲ့အကြောင်းရှိရမယ်အမှန်တန်အရေးကြီးတဲ့စိတ်ဓာတ်ရှိရတို့လို့အမှန်တန်ထူးတဲ့အရေးကြီးတဲ့စိတ်ဓာတ်ရှိလို့ဒါနဲ့ငါတို့တစ်ခုသားကိုသူ့ရဲ့ယောက်ျားကရိုးစွတ်အမောအမြတ်ထားတဲ့အုပ်ဆောင်ကြီးတို့ရောင်ကိုသိုးဝင်တိုင်ဝင်တာပြောမလားဟုတ်ပါဆရာဝိဒါမတော့မဆက်တာသူအိမ်နဲ့အရေးကြီးနေတဲ့အချက်ကိုငါမင်းလို့သတိရတာဘယ်လိုဘယ်လိုလဲငါကွာမင်းငါရဲ့အုပ်ဆောင်ဘယ်မှမရပုဂ္ဂိုလ်တိုင်ဝင်လို့မင်းငါရဲ့အုပ်ဆောင်ကိုအမြတ်လို့ထားတဲ့အုပ်ဆောင်အဲ့ဒါရဲဆိုတဲ့ငါစလုံးဆွဲတိုင်ပြီးတော့အနိုင်ကျင့်တဲ့အလုပ်မင်းမမုန်းတဲ့အရေးကြီးတဲ့ကိစ္စတစ်ခုရှိရဒါလည်းငါတို့ကမသိတာနော်ဟုတ်ပါဆရာဘယ်တော့တတိယကဦးရည်ရပါကြောဟဲ့ငါပြောမယ်ငါပြောတဲ့စကားကိုနားထောင်ရအောင်ဒီစုစုကမင်းတိုင်ကြတာဘယ်လိုလဲဒီရရမှန်းဟောလဲခဏပတ်တယ်ကွာနော်ဟုတ်ပါဆရာမင်းလုံးနေလားတကယ်ကြီးလုံးနေမအောင်အတိုင်းတိုင်ကြတော့ငါပြောတဲ့စကားကိုနားထောင်ရအောင်မထောင်ရတော့ပြမင်းကဘယ်လိုကြီးမှဆောင်းတော်ပြီးတယ်ကြီးတစ်ချက်ထုတ်ကြဟုတ်ကလားဟုတ်ကဲ့ဆရာဒီကတော့အလည်းရောက်ပြီလားရောက်နေပါလေဆရာအလည်းရောက်တော့ခုနကလိုသွန်းပါလာတတိလာစဉ်းစားဥတာတိကငါတကယ်ပြောငါပေါ်မရုပ်သက်တဘူးတဲ့အခုတော့ရုပ်သက်တဲ့ငါကိုသိမ့်လို့အလုပ်ကအရေးကြီးတဲ့စိတ်ကတခုရှိရမယ်ငါအတွက်ဒီတော့ငါမရရောက်ဘူးနဲ့ဟဲ့တကယ်ကြီးဒီကွာတိုက်မင်းကငါနားတော့မှမင်းပြောနေပြောမင်းတော့အရေးကြီးတဲ့ကိစ္စငါပြောတော့ဒီတကားမို့ဟိုလာတယ်ဘုရားကိုယ်တော်မြတ်လူလောကနတ်လောကဒီမှာလောကသုံးပါးမှာသူ့ကိုပြန်ပြီးမရှိတော့ခရအစ်စ်ကအဲ့ဒီခရတရားတော်နာဖို့လို့မင်းကပြောမရဘူးမင်းငါကိုအမျိုးမျိုးစီရီပြီးတော့ဒီပါတော့လို့တခုနဲ့ငါပြီးခရရှင်လည်းလိုက်ပြောအပိုင်ကြီးကအနိုင်တိုင်းတာနော်ဟုတ်ပါစားနာမည်ဘယ်လိုက်ဖြစ်တယ်ဆိုတော့မင်းဟုတ်ပါစားနာမည်ဘယ်လိုက်ဖြစ်တယ်ဆိုတော့မင်းဒီတော့တော့တကယ်ကြီးအမေငါအဖြစ်ဆုံးနဲ့အေးအဲ့ဒီဖြစ်လို့အဖြစ်ဆုံးဖို့လို့ငါဘူးလို့မြဲအနိုင်ကျင့်ကြတာကွာငါကတော့တော့ပြောတိုက်တကယ်ကြီးလွတ်တော့မင်းကငါတော့မင်းလူငါလိုက်မင်းစိတ်ကငါနေလဲတိုင်ကောက်လက်ဟုတ်ကလားဟုတ်ပါဆရာဘောဓိကလာတခုကဝေဘာဘူးလို့မကောင်းဘူးလားကောင်းပါလေဆရာငါအကျိုးရှိပါတစ်စုံလူလာတဲ့စိတ်ကရှိရတယ်ဒီလားအမှန်တန်ဖြစ်တဲ့တကယ်ကြီးအဲ့ဒီမိမငါကိုမနှုံမုန်းတဲ့နေရာမျိုးရွတ်ဆက်တဲ့အပူရဗုဒ္ဓံငါအကျိုးရှိပါတစ်စုံလူလာလို့ငါအကျိုးတစ်စုံလူလာလို့ငါကိုမရမတတ်ဆိုတဲ့အနေအထားငါအမှန်ကျတဲ့ကြီးတယ်ဒီလိုရှိဝေဘာကြီးဝေဘာလိုက်တော့အချင်းကကြီးရပါဒီပါလို့ဆရာဘုရားရှင်ခေါ်တော့လိုက်သွားပြီဘုရားရှင်ရောက်တော့ဟောတာဇောတိပါဠသတိသားပါဘုရားသတိသားဇောတိပါဠဂရုသားပါဘုရားဥရိယဘုရားဆောဥရိယတော့အနာဂတ်လို့ဆိုတော့ဘုရားကသစ္စာထုတ်လို့ပါနော်ဟုတ်ပါဆရာဒီလေဟိုက
ဆိုဒီပါလားကိုရောမြတ်ကလည်းမြင်ပြီးသားဟောတာကောမဖရာအလောင်းနော်ဟုတ်ပါ့ဆရာအခုတော့နန္ဒတ္တဥလောကနာဘုန်းကြီးကပြည့်မလို့ခညာမှာအခုကိုအဖြစ်ကဖရာပါကြတယ်နန္ဒတ္တဥလောကနာဘုန်းကြီးကမှတ်ပြီးလားမှတ်မိပါတယ်ဆရာပါတယ်လည်းပမာလေးပြောဖရာမှာတော့ဖရာမှာတော့ပြီးဘုန်းကြီးတို့ကပြန်နံပါတ်ကနံပါတ်2ကနံပါတ်1နော်ဟုတ်ပါ့ဆရာလက်ကြီးကဒီဖရာလောင်းကြီးတော့ကြည့်အောင်ပါဖရာမှာတဲ့ဘုရားရောက်တာပြောလားဟုတ်ကဲ့ဆရာဒါဝိပါဒတရားမလို့ပြောလို့လားမလို့ပြောပါဘူးဆရာဒီကြည့်ကြဘွားဖြစ်တယ်လို့ဒါကြောင့်သူလူကြီးဓမ္မတုဆိုတဲ့ဝိပါဒတရားတကယ်ဥပ္ပအောင်တကယ်ဥပ္ပအောင်ပို့တော့ပေါ့နော်ဟုတ်ကဲ့ဆရာဒီကြားတော့ဒီတော့မှဇောတိပါဒသရုဒ္ဓကိုဟိုကတ္တမပြတ်တဲ့ကိုရောမြတ်ကတရားပြတရားဟောဟုတ်လားဟုတ်ကဲ့ဆရာတရားဟောတော့အလောင်းတော်တို့ဒီမှာဘုရားတရားကိုယ်အားဖြင့်နာကြပြီးတော့မက်ကြကူတာမရကောင်းဘူးတဲ့ဟုတ်လားဟုတ်ပါ့ဆရာမရဘူးရမှာဘယ်ဖြစ်မှာမလားမဖြစ်ပါဘူးဆရာသူတို့ကလည်းမရဘူးရမရကောင်းတာနာစီစဉ်လို့ရှိဘုရားရဲ့တရားရဲ့တန်ခါရနေတယ်ဘုရားယုံကြည်ရှိတဲ့စီစဉ်လို့ရှိတယ်နော်ဟုတ်ပါ့ဆရာဒီဇိုင်းကလည်းတတိသားကသက်သာရောက်ကြတယ်တရားတော်နာလိုက်တော့အမှန်ကြီးလို့တဲ့ငါအရင်ကငါပဋိကာရငါရဲ့တကယ်ကြီးဥရိဒီယငါပြောကြတယ်သူတို့ဘုရားကြီးဆွဲဆွဲခေါ်ငါလည်းအမျိုးမျိုးကြီးနောက်ပိုက်တဲ့ခေါ်ပါပြရတယ်ခါကျငါလည်းသူ့ရန်တောင်ပြီးတော့တကယ်ကြီးငါရှိဒီကောင်ဆိုတော့သောကွာဒီလိုအကြောင်းကြောင့်မင်းတို့ဘုရားအကြောင်းတော့မင်းတို့ကမင်းတို့ဘုရားမကိုးဘူးငါလည်းပြောလို့ငါတကယ်ကြီးတကယ်ငါအကျိုးရှိတာတကယ်လူလဲလို့ရောင်တိုင်းပြီးတော့တိုင်တယ်ကြီးအနိုင်ကျပါတဲ့ငါမလုပ်တော့နော်ဟုတ်ကဲ့ဆရာမိတ်ကောင်းစီကောင်းတွေလက္ခဏာများဒီလာတွေ့ရတယ်ငါတကယ်ကြီးဒီလိုငါကိုအနိုင်ကျပြီးတော့ပို့ပြီးလို့ဘုရားအမှန်နဲ့ငါလာတွေ့ရဘုရားအမှန်နဲ့တွေ့လို့တရားအမှန်တွေကနားရဗျာဟုတ်လားဟုတ်ကဲ့ဆရာဒီလိုလို့ဘုရားနာမကွာဘူးဆက်စစ်မဲ့ခွင့်တောင်းတဲ့အရှင်ဘုရားကြီးတော့တာရဝိတ္တရဟန်းကြီးရတယ်သူကခွင့်တော်တော်ကဗျာကတ္တမပြတ်တဲ့ပုရမကြီးကခွင့်တောင်းကတ္တမပြတ်တဲ့ပုရမကြီးကလည်းခွင့်ပြီးအဲဒီမှာရဟန်းဘွားရောက်လာလို့ဇောတိပါလာမထီးလို့ဒီဘုရားတော်ပုရမနေကြရပြီနော်ဟုတ်ကဲ့ဆရာအဲ့ဒါမျိုးငါပြောတယ်ကြောက်ပေါ့ခုနပြောလို့ဒီသင်္ခါရဆိုတဲ့တရားအစစ်ကြီးတော့ပတိဒကလုံးကိုပထမဆုံးမပြဘူးလေမင်းတို့ရဲ့အမတန်ယုံကြည်ကိုယ်နဲ့မိတ်ဆွေတင်ကတငယ်ချင်းပေါ့ကွာနော်ဟုတ်ပါ့ဆရာဒီလိုရပြီးအရေးအချာပတ်ဝန်းကျင်ကဘယ်လိုလဲတရင်စစ်ပြမှကြီးလို့ပြပါလိသန္တရာထောက်ဝတရားရပါဆိုတော့စေတနာနဲ့ဟုတ်လားဟုတ်ပါ့ဆရာအနည်းဆုံးအများကြီးအပယ်လေးပါးကြီးတခါပိတ်သွားပါပြီဘုရားသာသနာနဲ့သူနဲ့တက်တဲ့အခါကြီးမှာဘယ်လောက်တော့ပြင်ရတော့တဲ့အထူးကြီးရှိတဲ့အဲ့လိုမျိုးစေတနာထားလို့ရှိရဲ့လို့ဆိုတော့ကပြောတယ်အဘိဓမ္မာကတော့သိချင်တော့နာပဲသိချင်တာပဲအကြောင်းလေးပဲသူကပြောဒါလို့အခုတရားအကြောင်းကိုပြောကြည့်ငါဒီလိုပြအောင်ဒီလိုတော့ခေါ်နေမှာပရမလားဟုတ်ပါ့ဆရာဘယ်လိုရငါမေ့ကြည့်လို့ရှိလို့ဘယ်လိုလဲငါခေါ်နေမှာအဲဒီလိုကလည်းဖွင့်ကြတဲ့ခေါ်နာရပါဘူးအကြောင်းမျိုးယူပြမြင်လာပဲဒါပြီးတော့ဒီသာတော့မျိုးဒီသတ္တပရမတ္တအစီကြီးမပြကြတော့မျိုးဒီနေ့ဆရာပြောလို့ပဲပထမဆုံးတစ်လုံးမှမိတ်ပတ်မလို့လို့ရှိရင်နောက်ပိုင်းကျတော့ဒီလိုကြောက်မှန်းမပြတ်သားတဲ့အလျားကိုဒီဒီပါရတ်ကိုဆရာလည်းရမှာမဟုတ်ဘူးဒါပထမဆုံးအပိုင်းကြီးကိုအရေးကြီးတဲ့အခါနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီသူလေးမိအောင်တော့ပြောကိုယ်တမန်စစ်လို့ပေါ့ဆိုတော့သောဒီပါရနဲ့ပဋိကာရကိုထုတ်နှလုံးကြီးပေါ်အပ်ဘုရားကြီးရဲ့ဆွဲရဟုတ်လားဟုတ်ကဲ့ဆရာဘုရားကြီးတမန်နဲ့ဆွဲပြီးလှိမ့်တယ်လှိမ့်ရဒါကနားတော်တော်ထောင်းရဟုတ်လားဟုတ်ကဲ့ဆရာဒီလိုဆိုတော့ငါပြောကြလို့ပါဦးကနော်ဟုတ်ကဲ့ဆရာသူတို့ကတော့တိုးပြောပြီးကြပါပဲမကတော့သူယောက်ျားများကျတော့တဲမမနဲ့ပြောကြည့်တယ်တချို့ကလည်းပဲတော်ပြောတောင်းပြောတဲ့သူကိုမျိုးပြကြောင်တဲ့တင်းတဲ့ခိုးတဲ့နော်ဟုတ်ကဲ့ဆရာဒါတော့လူသားဟောဒီတရားဆိုတော့တချို့ကလည်းအဖြေမျိုးသေးတာလူဟောတာပဲဘုန်းကြီးဟောတာဟိုတော့သူတရားလူရဲ့အဖတ်မှတ်ဘုန်းကြီးကတရားမှတ်တယ်ဘုန်းကြီးဟောတော့ဘုန်းကောင်းတာပေါ့ကွာနော်ဟုတ်ကဲ့ဆရာဒီလိုကသမာဓိပြုစုပြီးတာတမ်းမြင်တာပုဂ္ဂိုလ်ဆိုတော့ကိုယ်ရောပြီးဒါရဲ့လူဟောတော်လည်းပဲနာကောင်းပါတယ်လူတွေဟောလည်းပဲတရားရကောင်းပါတယ်နော်ဟုတ်ကဲ့ဒါကြောင့်လူဟောတဲ့တရားဆိုပြီးအဖြေမျိုးလည်းမသေးပါနဲ့ဒါကြောင့်မိမိတို့ကြောက်တဲ့ပုဂ္ဂိုလ်များစီရင်ဆွဲကြဆောင်းကြပါဒီပတိဓာတ်ကို
下ပြီးတော့ပထမမပြဆိုလို့ရောက်လာရင်ပြီးတော့ကောင်းပါလေအားကြောင့်ဒီကတော့မြစ်တာထားပါလေအပြေတန်လေးမလိုက်ခဲနဲ့မလို့လိုက်ကြတော့လည်းပဲဒီတတလုံးဆိုရဲနောက်ပိုင်းမှာပြပြီးမှလိုက်လာကြတော့လည်းပဲသူပြတ်သားလို့မပြတ်သားဘူးမပြတ်သားတော့အဲ့ဒါပြင်းတဲ့ဘလောက်ပဲလိုက်တော့သူတရားရဖို့ဘူးလို့ဘာဖြစ်အဖေတော်မရဘူးနော်ဟုတ်ကဲ့ဆရာဒါကြောင့်အဖေတော်ရအောင်ကိုပထမဆုံးစက်ကလေးကစပြီးတော့အပူကိုအဲ့ဒါဒီပြောင်းလည်းဆက်ဆောင်ကြပါခေါ်တဲ့ခေါ်ကြအဲ့ဒီလိုနဘတ်ကြီးတဲ့ဝိပဿနာသမာဓိကိုဉာဏ်အမြင်မှန်ကိုရလို့ဒီအမှန်အရေးကြီးတာနဘတ်ကြီးဆိုတဲ့သမာဓိသမာဓိကိုညာတော့သူရပြီးသားပေါ့နော်ဟုတ်ပါ့ဆရာဒီလိုလေးရှင်းပါပြီအဲ့ဒီနဘတ်ကြီးတဲ့ဝိပဿနာသမာဓိကိုညာဆိုတာဘာလဲဝိပဿနာသမာဓိဝိပဿနာဆိုတာဘာကိုဝိပဿနာဆိုတာကြောင်းပါမိမိတို့ဣဇဒကနာအမှန်ဖြစ်နေတဲ့ဇုံတရားရဲ့နံတရားရဲ့အကျိုးအဆက်နှစ်ပါးမြည်တာပါ။နေရာတော့ဆရာကြီးအဲ့ဒီမိမိတို့မှာဖြစ်နေတော့မိမိတို့မှာတကယ်ရှိနေတဲ့ဇုံတရားနံတရားနှစ်ပါးကိုတဲ့။ငါကူဖြစ်တဲ့ဇုံတရားဒီဘယ်လိုခေါ်ရဲ။ငါကူရှိနေတဲ့နံတရားဒီဘယ်လိုခေါ်ရဲ။ဘယ်လိုလဲပါ။ဟုတ်ကဲ့ဆရာ။အဲ့ဒီဇုံတရားနံတရားနှစ်ပါးကိုဇုံတရားနဲ့ဇုံပါးပြောင်းနံတရားနဲ့နံပါးပြောင်းယုံကြည်နဲ့အယူတွေဘယ်လောက်ရှိတယ်နတ်တရားနဲ့အယူတွေဘယ်လောက်ရှိဒါတော့သူသင်္နေညာလေးသင်နေတယ်ဒီကတန်ဖိုးရှိတာလေးအဲ့ဒီယုံကြည်နဲ့ယုံကြည်တာတောင်းပါယုံကြည်တာပြင်လို့ရှိတယ်ပြင်လက်ခဏရှိတယ်အတိတ်ကဘာရှိဒါယုံကိုယ်ဒုက္ခတို့ပြောပြီးတော့အခုဒီလိုကြားရတဲ့ဆက်ကငါ့ကိုကြည့်တယ်ယုံကြည်ငါနားလေပေါ့ဘယ်လိုလဲဟုတ်ပါ့ဆရာမဲဆိုရတဲ့ဘုရားကြည့်တဲ့ဘယ်တရားကိုနားခေါ်ရဲကွာသိကြတယ်လို့တတ်ကြလားတတ်တယ်လို့ဟာငါ့ကိုကြည့်တဲ့နန္တရားလည်းခုမှငါကြည့်ရငါ့ကိုငါကြောက်ကြည့်ရုပ်လေးရှိတယ်နာလေးရှိတယ်ရုပ်တရားနာတရားတစ်ပါးဘယ်လိုလဲဟုတ်ပါ့ဆရာအဲ့ဒီရုပ်တရားနာတရားတစ်ပါးကိုတောက်တော့နေမလာတော့သိလာတော့တရားချာကူပါတူတရားရှိတဲ့တရားလာတော့ကိုကြည့်တဲ့ဒီသွားလိုက်ကိုရောက်တဲ့ဒီရောက်တဲ့ကိုဌာနသွားလိုက်ဒီဌာနသွားလိုက်ကိုညို့သွားလိုက်ဒီညို့သွားလိုက်ခဏမလို့ရှိနေပါကြတရားမချတတ်လို့တဲ့နော်ဟုတ်ပါ့ဆရာတရားချကူမာပြီတရားချကူမရှိရတယ်ဒီလိုသိနေမှာဟုတ်လားဟုတ်ပါ့ဆရာအဲဒီသိနေတဲ့တပါးကိုသူတွေကပြတ်သားအောင်အကျိုးအကျိုးသင်ကြားပြီးတော့တတ်တော့လူမာတဲ့ခါကျကိုယ်ကိုကြောက်ပြီးဟောငါဖြစ်နေရုပ်ကြမ်းတရားဖြစ်ပုံလေးကိုငါပြီးပြီရုပ်ကြမ်းလည်းငါပြီးပြီတရားလည်းငါပြီးပြီပြီးတော့မှပြီးတော့အဲဒီဖြစ်နေတဲ့ရုပ်ကြမ်းတရားတပါးတကယ်ရှိနေတဲ့ရေကျမ်းနဲ့တရားသမားကြီးရေကလာမပြေဘူးလားခိုင်ကလာမခိုင်ဘူးလားလို့ဒါဝီပါနော်ဟုတ်ကဲ့ဆရာဒီလိုကြားတဲ့တက်တဲ့လူမှလာတော့အမြဲတမ်းပြည့်နေတယ်ဆိုတော့အပြည့်ပြီးလို့ပြောလာတယ်ဘယ်လိုမလဲဟုတ်ကဲ့ဆရာအမြဲတမ်းပြည့်နေတယ်ဆိုတော့ရေပြည့်ပြီးလို့ပြောလာတယ်လည်းနိုင်ပြည့်ပြီးလို့ပြောလာတယ်သိကြလိမ့်မယ်ဘယ်လိုလဲဟုတ်ကဲ့ဆရာအဲ့လိုသိရတော့ဘာဖြစ်လဲဆိုတော့အဲ့လိုသိရတဲ့အမှုတွေလေးပေါ်လာတာဝိပဿနာလို့ခေါ်ပါနော်ဟုတ်ကဲ့ဆရာဝိပဿနာဒါကြောင့်ဒီရုပ်ကြမ်းတဲ့မိမိဥစ္စာတမဖြစ်နေတဲ့ရုပ်ကြမ်းတဲ့တမပြီးဟောရုပ်ကြမ်းတဲ့မသိတဲ့အချိန်ကစဒီလိုကြားလိုက်တော့ဟာရုပ်ကြမ်းတဲ့တမရှိလို့ငါပြီးတယ်ရှိနေတဲ့ရုပ်ကြမ်းတဲ့တမလည်းလက်သက်တဲ့ဒီလိုချက်ဖြစ်နေပါဘူးဘယ်လိုလဲဟုတ်ကဲ့ဆရာအဒုနောက်ချက်ရှိနေတော့ပြတ်ခါကဒီလိုချက်ဖြစ်တယ်လေဒီလိုချက်ဖြစ်အပြစ်အဟောင်းကိုပြောင်းပြီးလို့တပြည့်ပြည့်ငါမြည်ပြီးငါပြီးပြီးတော့လည်းဝိပဿနာဖြစ်တယ်ဘယ်မလားဟုတ်ကဲ့ဆရာအဲ့ဒီလိုမြင်လိုက်တော့ဒီလိုမြင်ပြီးအခုတော့ဆိုးတော့ပြောတယ်အဘိဓိတော့အရင်လောကတလူကိတဝိပဿနာဆိုတဲ့စကားလေအမှန်လောကအမှန်လောကအကန့်လောကကြီးရဲ့ပါတဲ့မပြောပါတော့အနည်းငယ်ကြလို့မပြီးဘူးဝိပဿနာသမာဓိဆိုတဲ့အမြင်မှန်ဉာဏ်တစ်ခုကိုရပြန်ပြီမှန်သွားပြန်ပေါ့အလျောက်ကြီးရဟုတ်ကဲ့ဆရာဟုတ်လားဟုတ်ကဲ့ဆိုတဲ့ဝိပဿနာဆိုတဲ့အကြောင်းပါဘူးတဲ့ဒါတော့ဝိပဿနာအစ္ဆာတော့ဝိပဿနာဆိုတဲ့ဝိပဿနာဝိပဿနာဒီကိုယ်နဲ့ဖြစ်ပေါ်နေတဲ့ရုပ်တရားကိုအဝိပဿနာဆိုတာဒါတော့အစ္ဆာကြီးဝါမမျိုးပါလားလို့အနုပဒနာဒီမှာသိမြင်တတ်တော့အလုံးဘောကြောင့်ဝိပဿနာမျိုးနမူနာလေးငါဖြစ်တဲ့ရုပ်တရားပြလိုက်ကြလိုက်တော့ရုပ်မလည်းငါသိပြီဒီငါဖြစ်တဲ့ရုပ်တရားက
The protection is in the Maneva Villa. Every idea we got a Yamavi. Ramona. How was that? And we got a Yamavi, maybe Yayo for Nabani to the amusement Ya. No? How was that? My Yabi. So go and number to Tangayo Yogi. Yogi Mungu. Ya Yogi Tamada, Namadi, Yama, Ramona. How was that? Aku juga dulu yang nak kerja dalam yang nak buat funding dan bidang anjuran bidang dan kerja di dalam lima bulan nak mari dia kerja. Nah, apa sih ada nama ni sudah mari dia anjuran dia pula. Yang mana sih dia yang bo anjuran dia yang bo kerja apa dia pun dia tiada. Ramlah. Apa sih? Jadi solusi semua dulu. Karena bila berada di dalam kamu itu juga kamu berada memari yang sudah dapat itu berdiri. Nah, apa sih? Dan dia punya tu amaya juga jauh tidak tu. Jauh dia kandang dia tu sudah ada hubungan dengan memari yang sudah dapat yang sudah betul lah. So harusnya orang sudah kerja majalah dia marah tu sekarang buat kan. Tahu apa? Kau harusnya orang marah dan tu amalia. Betul. Jadi, Rama, home. Apa maruah nama dia? Jadi, Rama bisa apa maruah nama dia? Home. Surah betul mana jual itu? Aku kalau Rama bisa apa dia nak baca semula. Apa sih? Rama bisa. Orang bisa nak jual yang dia terbangun dah. Apa sih? Orang yang bahar. Wala ma tujje yi sida to ko sida abamarinya meninggal terula. Apa sih? Oh, lesa da kuronya juga perlu bertanggung. Kuronya para muda padara ngarawi abang sih dua bomasi. Lalu dia ada marano, no? Apa sih? Ini marano juga bukan apa. Kau baru siapa? Kurangnya gua ini motor nafsu juga gua ada motor cara apa marinya sudah sebelum. Kalau itu arah di jauh dia liwan itu lama. Sudah sebelum itu ada karena amatir dia jumlah dan dia namadi waktu cara biasa. Sejak jumlah dia tidak berapa tiga. Hari sejak jumlah dia tidak berapa dia tentu ini memudah. Amerika sudah bermula. Apa sih? Orang sudah marano sekarang ni. Tulis. Amerika yang lalu kan, nama sudah ubah dengan nama dia. Sudah makai siapa? Kau baru siapa? Amana makai siapa? Kau baru siapa? Amana saya. Kerana sama muda sudah kurangnya, alurnya makai siapa? Kau tahu mana? Alurnya macam ni. Kau baru siapa? Sudah kurangnya minum rumah. Anu penaro sudah mahu nak dosa siap kena ada sebab dia, no? Apa siap? Rumah baulu, solo ada rumah danakan bilangan sama-sama sudah. Itu dulu ni sama dengan nama dia lah. Nampak dulu punya tuntu nilai semua dia. Apa dia lalu bawa, no? Apa siap? Kalau waktu sebenarnya, kalau tu namanya. Saya tak tahu apa betul. Sebablah, betul bahawa siapa kita nak kita cuma kita sudah boleh lenda, boleh mana lenda. Toja ni boleh toja ni nala. Awak, apa siapa? Betul bila semua. Apa dia lalu bawa, no? Apa siapa? Kalau waktu sebenarnya, kalau tu namanya. Saya tak tahu apa betul. Sebablah, betul bahawa siapa kita nak kita cuma kita boleh lenda, boleh mana lenda. Toja ni boleh toja ni nala. Awak, apa siapa? Tujuan ini, utama dengan nama ini, yang ini betul betul.
ဘာသာဝင်တဲ့တကယ်လို့ပြအောင်မရပူရရအောင်နိဗ္ဗာန်ကြီးရောက်အောင်မြတ်မောပြုနမနဒီရောဥပဒနာနမရင်းညာကိုသက်ဆိုင်အားဖြင့်သုံးပြီးကျိုးစားလိုက်လို့ဆိုပြီးကိုရောမြတ်နောက်ဆုံးမှာတော့ဒီရမှာတော့အတတ်ဘယ်လိုလဲဟုတ်ကဲ့ဆရာဘုန်းကြီးလည်းသောတော်ကကြီးမလို့အမှန်ကြောက်ကြကောင်းတယ်ဆိုတော့ကြီးမလို့ကြောင်းလို့ပြီးတော့ဘုန်းကြီးလည်းမှသိတဲ့ဆိုတဲ့ဝိပါဒပြီးတာလည်းတကယ်အင်းလေတကယ်ကြီးလေသူတို့ကမကောင်းလားကောင်းပါလေဆိုတော့ကောင်းလို့ဒီလည်းနမနစ်သူတို့ဝိပဿနာသမာဓိကြီးရအမြင်မှကိုကြီးပါကြပြီလေအမြင်မှညာငါးမျိုးကမ္မတက္ကသသမာဓိပညာဝိပဿနာသမာဓိပညာမေတ္တာသမာဓိပညာဖလားသမာဓိပညာသိစ္ဆနာသမာဓိပညာသမာဓိပညာအမြင်မှညာငါးမျိုးဒီညာငါးမျိုးမှာသူနံပါတ်ရှင်တဲ့ဒီချက်ကကံကံကြီးကျိုးယုံကြည်တယ်ဆိုတော့ကမ္မတက္ကသသမာဓိပညာသိရမယ်နားလည်ရမယ်ရဒါရပြီးတော့နံပါတ်2ဝိပဿနာသမာဓိပညာတဲ့အဲဒီဝိပဿနာသမာဓိပညာကြတော့ဒါကြတော့ကျိုးစားလို့ဒါပြီးလို့ဒါကတော့လေကျင်တောင်ကြီးခဏလေးကပြီးကောင်းတဲ့ဉာဏ်မဟုတ်ဘူးကာမတ္တသမာဓိဉာဏ်တို့ကတော့လေကျင်တောင်ကြီးခဏလေးကစပြီးတော့မိဘဆရာဓမ္မများအမျိုးတွေအလို့ကျအနေအားဖြင့်လင်းလို့ကြားလို့တတ်မြောက်နေမှာလို့ဥဒ္ဒဘာသာဗမာလူမျိုးမှန်ကြကံကံအကျိုးယုံကြည်ကြနားလည်ကြဒါတော့လွယ်တယ်ဓမ္မတေဝိပဿနာသမာဓိဉာဏ်ကြတော့မသိမင်းနဲ့မတတ်ပါဘူးဒီမှကြားမှတတ်ဒီမှကြားမှတတ်တယ်တတ်မှလည်းနားလည်းမှအသိဉာဏ်ရမှလည်းပဲမေရကြောင့်ပေါ်ရကြောင့်တရားကိုကျူးစားပွားများအားထုတ်အလုပ်လုပ်ဖြစ်ပါလေဒီလိုမှမသိမကြားပဲနေလို့ရှိရင်မတတ်ပါဘူးမတတ်ရင်နားမလို့လူဒီဉာဏ်လည်းမသိဒီဉာဏ်မသိရင်မတရားဖို့တရားလိုချင်လို့ကျူးစားပွားများအားထုတ်အလုပ်လုပ်တော့ရမှာလားဆိုမရဘူးဘာဖြစ်လို့ဒီဝိပဿနာသမာဓိဆိုတဲ့ဝိပဿနာတရားကိုမှသိမှုကြားမှုမရှိသေးဘူးသိမှုကြားမှုလို့မရှိတော့မတတ်တာမတတ်လို့မသိတာမသိလို့လည်းအလုပ်လို့မဖြစ်တာပေါ့ဒါကြောင့်သိလောက်တတ်လောက်လိမ္မာလောက်နားလေလောက်သိရကြားကြကိုရမက်ကတိုက်တွန်းတာပါဆရာသမားများခံလူးခံပြီးတော့သိရကြားကြအားတရားဒီယုတ်တရားနဲ့တရားဆိုတဲ့တရားနှစ်ပါးကိုအခြေခံထားပြီးသိရရုပ်ဆိုတာဘယ်ရင်ခေါ်တယ်နာမ်ဆိုတာဘယ်ရင်ခေါ်တယ်အဲ့လိုဆရာလုံးတဲ့ပုဂ္ဂိုလ်ကသိကြပြီးတော့တတ်မြောက်လိမ္မာလာကမှဒီယုတ်နာနှစ်ပါးကိုပဲသိလာတော့ဒီယုတ်နာနှစ်ပါးရဲ့သဘောကဘယ်လိုနေတယ်လို့ပြန်ပြီးတော့သိဖြစ်တဲ့အခါကျတော့ယုတ်နာနှစ်ပါးငါသိလို့ကြားလို့လည်းတတ်မြောက်လာပြီရုပ်ဆိုတာကဘယ်ရင်ခေါ်တယ်နာမ်ဆိုတာဘယ်ရင်ခေါ်တယ်သဘောနဲ့တရားကိုယ်နဲ့သိလို့အတိတ်တွေနဲ့လည်းပတ်တက်လာတဲ့တိုင်းပဲပြန်ကြည့်လိုက်တော့ဒီရုပ်တရားနဲ့တဲ့နှစ်ပါးဆိုတာဘယ်မှာရှိတိုးရရှိသလားတောင်းရရှိသလားအိမ်ထဲတောင်းရဆရာတွေရှိသလားဒီကောင်းတဲ့ကြောင်းနဲ့ဆရာတွေရှိသလားမရှိတော့အမှန်ကတော့ကိုယ်ကိုဖြစ်နေတဲ့တရားဒါကိုယ်ကိုဖြစ်နေတဲ့တရားနှစ်ပါးကိုဒီလိုရုပ်နဲ့နာသိကြပြီးလို့တက်ရောက်နေမှတိုင်းရှိလာရင်ဉာဏ်နဲ့ရှိနေရှိလာရင်စပြီးမှရှိလိုက်ဘုရားကိုယ်တော်နဲ့ဟောတော်မူတဲ့ရုပ်တရားနဲ့နာတရားနှစ်ပါးငါဖြစ်နေတဲ့တရားတွေပါလားလို့ဒီလိုနားလေအဲဒီလိုနားလေတော့မှငါဖြစ်တဲ့တရားမှန်ကတော့သိပါပြီဒီတရားနှစ်ပါးရဲ့သဘောကဘယ်လိုရှိလာလဲကြည့်လိုက်တော့အမှန်တန်ပြင်ဉာဏ်တော့ပြည့်စုံတဲ့တကယ်ဖြစ်တဲ့တရားတွေသူတို့မြတ်ပြင်ဉာဏ်တော့ပြည့်စုံတဲ့တကယ်ဖြစ်တဲ့တရားတွေငါသင်္ချာဖြစ်နေတော့ရုပ်တရားနာတရားနှစ်ပါးဒီတကယ်ဖြစ်တဲ့တရားတွေအလွန်ပြင်ဉာဏ်တော့ပြည့်စုံတဲ့တရားတွေသူတို့မြင်တာ
you know about it. You know, the young and the master of the Yaroma knew the train and the jaw and the city for us. That is now bunch of Uber and Yanzevalo, and Yanzevalo is good to other. The other book will be a book of my Paul and Yanzevalo. Every time Uber and the Yard. You know, when you know the Abu Milaro or that of Yaguram Yaga, the young and the master of the Yadi, among a major Yari, Manuel to 4 hours. Kuma la de de ni ma di ka da le ko ya puro nya ka da ma nyu ni jo ra ni de lo ani ja ta lo mu ni na le be ma nya bu ja ni ba re ya ra ma ya ro ta de lu ma da ka na ko ro nya ko ya re to ya ju ho da da ni ya ga ya ko ro nya koဒီလိုအနိစ္စတစ်ချက်မြင်လိုက်ရင်ကျမဉ္ဇဉ်ပူညာရနေတဲ့တရားဆိုလို့ရှိရင်ဒီအနိစ္စတစ်ချက်ကိုမြင်အောင်ကြည့်တတ်ဖို့သိတတ်ဖို့ဆိုတော့တို့တာဝန်ပဲသူတို့နားရအဲလိုမဉ္ဇဉ်ပူညာရမှာလဲဒီတန္တရာကြီးတဲ့တကယ်ဆန္ဒအကျိုးဆိုတဲ့နိဗ္ဗာန်ကြီးရောက်ကြမယ်အဲဒါနိဗ္ဗာန်မရတဲ့ညတော့မရောက်တဲ့ညတော့ကျန်တဲ့စဉ်းစားကြည့်လေလုံးတဲ့ဘုံလဲသုံးတဲ့ဘုံပေါ့သုဒ္ဓဝတ္တ၅ဘုံခေတ္တအောက်လက်ဝိဇိအထက်လက်ဘဝပိုင်းခြားဒါအောက်ဝိဇိအထက်ဘဝဆိုတဲ့ဘုံလေးပိုင်းခြားတော့ကြာရှိနေ30ဘုံတို့အကုန်လုံးစုံနေပြီးရောက်ခဲ့ပြီဘဝဟောင်းနဲ့များရဲ့အဖြစ်ပေါင်းဆိုတဲ့မယမတက်တာဒီတော့လူဘဝနတ်ဘဝဓမ္မဘဝငရဲသိက္ခာစိတ်ဓာတ်အတူတကယ်ဆိုတဲ့ဘဝဟောအဲ့ဒီဘဝတွေတို့ဖြစ်ပြီးသားကိုရည်တွေ့ကြည့်မယ်ဆိုလို့ရှိရင်ကုန်ဆုံးကြအကြောင်းရှိဘူးတဲ့ပုပ္ပကောတိနပညာတိတဏ္ဍာရောပုပ္ပကောတိနပညာတိလူတွေသင်ပြီးလာခဲ့ရတဲ့လုံတော်ပြီးတော့အတိတ်တန္တရာကြီးပြန်ကြည့်မယ်ဆိုလို့ရှိရင်အစောအမြင့်မထင်ကောင်းပါဘူးသိကြလိုက်တာအဲ့ဒါဒီအဲ့ဒီမျိုးတော့ဒုတိယရတော့တော်လေးမိသွားရင်ကြောက်သွားတာဒါလည်းကြောက်တယ်မရှိပါဘူးနောက်ကလောက်ကခါရတဲ့ဒုက္ခတည်းကြီးတွေ့ပြီးကြောက်တနေ့လောက်ကခါရတာကြားတော်ပြီးတူးတော်မတူးနိုင်ဒီလိုဖြစ်ပြီးတော့ကြောက်မှလားမလည်းမသိဒါကြောင့်အထက်မှာအဝဲအောက်မှာဝီစီရှိရတဲ့ဘုံတွေစုံခဲ့ပြီဆိုတော့ဘယ်ဘုံတော့အမြတ်လူကပြီးတော့ဆန်းမှမှုရတယ်လည်းမရပါဘူးဒါကြီးလို့မရလူတွေဆိုတဲ့လူရင်းသဘောတရားကြီးလေခွင့်စွတ်ထားတယ်ဖြစ်ရအောင်ဟုတ်လားဟုတ်ကဲ့ကြာလူကြီးဆိုတဲ့သဘောတရားကြီးလေခွင့်ဖြစ်ရတာပေါ့နော်ဟုတ်ကဲ့ကြာဘယ်ဘုံနဲ့လွတ်ခဲ့တော့ဘယ်ဘုံမှမလွတ်ခဲ့ပါဘူးဘယ်ဘုံမှမလွတ်ခဲ့ဒါအတူဆုံးဆုံးကြတာမြင်ရစမ်းပါလို့လူကြီးသဘောတရားဒါကြောက်ကြအကောင်းဆုံးပြီးဒါကြောင့်မြတ်စွာဘုရားကုရနဲ့ကကြောက်ကြရကြတာဇာတိရဲ့ဇရာတဲ့ဇာတိတဲ့မရဏသူငါလာပြီးနေတဲ့ဘေးကြီးတွေကြတယ်လေဇာတိဆိုတာလေဒုက္ခအမှန်ကြောက်ကြကောင်းတယ်ဇရာဆိုတာဒုက္ခဇာတိဆိုတာဒုက္ခမရဏဆိုတာဒုက္ခဒီတော့ဇာတိပြိတ္တိမိခနဲ့ကုရနဲ့ကကြောက်ကြဘယ်ဘဝကြောက်ကြောက်ဘယ်ပြိတ္တိမျိုးဖြစ်ဖြစ်အမှန်ကြောက်ကြကောင်းတဲ့ဒုက္ခဇရာတဲ့ဇာတိကြရွေ့ရွေ့ရောပြီးအမှန်မှန်ဖြစ်လာတဲ့ဇရာတိဆိုတာလေအမှန်ကြောက်ကြကောင်းတယ်ဒါလည်းမဟုတ်သေးပါဘူးအဲ့ဒီမဟုတ်ရင်မသိခင်မှာကိုယ်ကျင်တဲ့ဆောက်ကြယောဂဝေဒနာဖြူကြီးပြီးတော့ခါရတဲ့ဒဏ်ကြကြီးရတယ်အမှန်ကြောက်ကြကောင်းတဲ့ဒါပြာတိဒုက္ခနောက်ဆုံးကြတာပါအဲ့ဒီဒုက္ခတွေလည်းလာတဲ့ဇာတိဒုက္ခဇရာဒုက္ခဇာတိဒုက္ခတနည်းမှာဒုက္ခကြားတော့နောက်ဆုံးကြဘာနဲ့လက်ဆက်တာမရဏဒုက္ခသိခြင်းနဲ့လက်ဆက်တယ်ဒါမို့လားဟုတ်ကဲ့ဆရာဒါကြောင့်သုံးရလုံးကအစစ်စစ်အားဖြင့်အပေလေးနဲ့လူ့ဘဝရတာလို့ချမ်းသာလို့လူ့ဘဝရနတ်ဘဝရချမ်းသာလို့နတ်ဘဝရဓမ္မဘဝရချမ်းသာလို့အဲ့ဒီလိုတော့မြင်လာတယ်ဒါကြီးလည်းအဲ့ဒီချမ်းသာတယ်ဆိုတော့ဘုံစစ်စစ်ကိုပြန်ကြည့်လားဘာနဲ့တူဘယ်ဘုံမှအခုနပြောတဲ့ကြောက်ကြအကောင်းဆုံးဆိုတဲ့မရဏဒုက္ခမလွတ်ကြတနေ့ပြေးကြမှာပဲတနေ့ပြေးကြမှာပဲပြေးခြင်းဆိုတဲ့သဘောတရားကြီးလည်းပဲဝင်းစွတ်လွတ်ကောမလွတ်နိုင်တောင်းလို့ပါလားမလွတ်ပါဘူးဆရာပြေးပါပဲဒီတော့ပြေးခြင်းဆိုတဲ့ဒုက္ခကြကြောက်လိုက်ကြတာဇာတိဒုက္ခလည်းမကြောက်ပါဘူးဘယ်နဲ့ပြောဇရာဒုက္ခလည်းမကြောက်ပါဘူးဦးတဲ့လူကလည်းဦးတဲ့ကြီးလုံးလေးနဲ့ညစ်နေတာငါပြေးလားငါပြေးလားဦးလုံးကဦးရတဲ့ပြေးရောကွာနော်ဟုတ်ကဲ့ဆရာဘယ်နဲ့ဦးဟဲ့ဦးတဲ့လူလည်းဦးတဲ့အလျောက်ပဲသူ့အိုးဝနဲ့အဲ့ဒီပြောတာပဲကိုဘွားပြောလိုက်ပါပြောပါလေဆရာငယ်ကြီးနဲ့ငယ်ကြီးအရောက်ပြောတာလေဘယ်တော့မှမကြောက်ဘူးဇာတိနဲ့ကြောက်မကြောက်ဇရာနဲ့ကြောက်မကြောက်ဦးနဲ့ကြောက်ယောဂဝနာပြည်ကြီးမိတ်ဆက်နေတယ်ဆိုတဲ့ပုဂ္ဂိုလ်လည်းပဲကြားတော့နာတော့ကြောက်ကြတော့လုံးလုံးမှတ်မရကြောက်သေးရဲ့မကြောက်တော့ဘူးမကြောက်ဘူးအဲ့ရရလုံးလုံးမခံနိုင်ပဲနဲ့တက်လက်နေရတဲ့သိစုလည်းများခံစားရတဲ့ဒုက္ခတွေချင်း
ဗျာတိဒုက္ခကြောက်လို့တချို့များကိုယ့်ကိုယ်အဆုံးစီရင်သွားကြဒါတခုလည်းကြားဘူးလားနော်ဟုတ်ကဲ့ဆရာအဲ့ဒါကြီးနည်းနည်းကြောက်တယ်ဒါကြီးရဲ့အမျိုးကြီးမမကြဖြစ်တဲ့ဗျာတိမျိုးမှာပါတခါတည်းဖြစ်တာကြတော့လူပေါင်းတဲ့ကြီးကြောင်းတဲ့ကောအသက်အတန်ပြရပြီးကြောက်ရင်မကြောက်ကြောက်သေးရဲ့မကြောက်ပါဘူးခုလာဖြစ်တာနောက်ဖြစ်မှပြရမှာလူလိုက်အဲ့ဒီမရဏဆိုတဲ့လူကြီးကြတဲ့လူတိုင်းကြောက်ဘူးလားကြောက်ပါလေဆရာလူကြီးကကြောက်လိုက်တာအဲ့ဒီလူကြီးကြောက်လို့ပဲအခုအမျိုးမျိုးပုံပုံစုံနေဆိုတော့ကိုတက်ဆန်းရတယ်အခုပတ်နေလုံနေကြတယ်ပယောဂါတွေလုံနေကြတာဗောတဲ့လူမှာကြောက်တော့အဲ့ဒါလူကြီးကြောက်လို့ရှိရင်လို့သိကြည့်တာ30ဘုံတို့ဘုံပေါင်းစုံရည်ဘွာလည်းစုံရည်အဖြစ်ပေါင်းလည်းစုံရည်ဘုံဘုံမြတ်တို့လူကြီးကလုတ်ခဲ့တယ်ဘယ်ကောလဲလို့လားမလွတ်ပါဘူးဆရာဘယ်တော့မလို့က30ဘုံနဲ့ဒီလိုလဲဆိုတာမှတ်အမြင့်အဆင့်ရဆိုတဲ့တရားတွေကမှတ်သားကြအောင်ပေါ့ကြောက်ကြအောင်ပေါ့ဘယ်လိုမြင့်တဲ့ဘုံရောက်အဲ့ဒါကဘွဲဘုံနဲ့မြေကြံမရှိတော့ဒီလိုရတယ်ပြေးတာဟောဒါလို့လူချင်းဆိုတဲ့သဘောတရားဒီအမှန်ကြောက်ကြကောင်းတဲ့ဆင်းခြင်းပါလားလူချင်းနဲ့ကြောက်ကြကောင်းတဲ့ဆင်းခြင်းလည်းမရှိတော့ဒါကြောင့်မရဏတော့ဥဒ္ဓဒုက္ခနာမနတ္တိမရဏတော့လူချင်းသဘောတရားတဲ့ဥဒ္ဓပူတော့လုံတော့ပြေတော့ဒုက္ခနာမဆင်းနေပြီနတ္တိမရှိလူချင်းဆိုတဲ့သဘောတရားရဲ့ပုံပြီးဆင်းရတဲ့လောကကြီးမရှိအောင်ဆရာဆင်းရဲလို့ပြေးတာပြင်မလို့ပြေးတာဟုတ်ကလားဟုတ်ကဲ့ဆရာဒီလိုဖြစ်နေတော့လူတွေပဲကြောက်ကြပါရဲ့ကြောက်တာကြောက်တယ်လူပြီးဆိုတော့အလိုမျိုးကြီးဖန်ပြီးဘယ်လိုမလဲဟုတ်ကဲ့ဆရာလူတွေတော့ကြောက်လိုက်တာကြောက်တယ်ဟဲ့လူတွေကလွတ်အောင်ရုံးဖို့ကြံရလိုက်ဆိုစိတ်ကူးပုံပေါ်ဒီဘဝဒီလိုကငါလူကြစီခြင်းနဲ့ပေါ်လာတို့စိတ်ကူးလေးပေါ်လာပါတယ်ဆရာရောကာမတက္ကတာသမာဓိကျင့်လေချင်းအလုပ်လုပ်နေကြတာဒါနအပြည့်သီလအပြည့်သမထအပြည့်ကိုပြည့်တဲ့ကုသိုလ်ကောင်းမှုတွေစုပ္ပနာကြီးတဲ့နေရာကြတော့တောင်းလိုက်တာလည်းဒီလိုလည်းပဲဘုရားရှိခိုးချစ်ခိုးပြီးတော့တောင်းလိုက်တဲ့သူမျိုးကိုစုံလို့ဒီမကွဲတိုက်မကွာတဲ့ခင်တွေဒီစီဒီမျိုးဒီတာဒီမရဒီကြီးဒီမြတ်ပေါ့နော်ဟုတ်ကဲ့ဆရာဒီမကွဲတိုက်မကွာဖြစ်ရကွာအတူတူကဖြစ်နေတဲ့စေတနာလေးအဲ့ဒါဘဝမြင့်တယ်မလို့အဲ့လိုနောက်ကအခါမျိုးခံကြည့်တယ်မတူလားတူပါတော့ဆရာလူပြီးဆိုတဲ့လူကြီးကိုတိုးနေရတဲ့အလုပ်ဒါဒုက္ခမှမသိဘူးဒါတော့ကောင်းပါပြီအခုပြေးရင်းဆိုတဲ့သဘောတရားကြီးကို30ပုံဆုံးပြတော့ဘယ်ဘုံမှမလွတ်လူတွေမလွတ်ပါဘူးဆရာဘယ်ဘုံမှမလွတ်တဲ့မြတ်စွာဘုရားကအဲ့ဒါဒုက္ခကြီးအဲ့ဒီဒုက္ခတွေကတကယ်ကျင်းရင်လွတ်ချင်လို့ရှိရင်တဲ့နိဗ္ဗာန်ရောက်ကျိုးစားကြနိဗ္ဗာန်ရောက်ရင်ပြေးရကျင်းသွားလိမ့်မယ်မပြေတော့ဘူးဒီကြမှာဆန်းတာဘူးနော်ဟုတ်ကဲ့ဆရာဒါကြောင့်အမတန်မပြေတော့နိဗ္ဗာန်ဒီကျင်းတဲ့ဘောတရားလုံးဝမရှိအာဇာတံပရိသေလုံးဝမနေရတော့နိဗ္ဗာန်ဓာတုဒုက္ခလည်းမရှိပါဘူးတဲ့အာဇရာမအိုတော့နိဗ္ဗာန်အမတန်မပြေတော့နိဗ္ဗာန်ဆိုနိဗ္ဗာန်လည်းရောက်တော့လူကြီးတွေဓာတုဆိုတဲ့ဒုက္ခလည်းမတွေ့ဘူးလားမတွေ့တော့ဘူးဘုံမဆန်းဆိုတဲ့ဝိညာဉ်ချင်းပြီးတော့ဇရာဆိုတဲ့ဒုက္ခပြေဦးမလားမတွေ့တော့ဘူးဆရာပြေတယ်သူကငါလူရတိုက်တယ်ဆိုတဲ့ပြေချင်းဆိုတဲ့ဒုက္ခပြေဦးမလားမတွေ့တော့ဘူးဆရာအဲ့ဒီနေရာကြီးကြောက်သွားကြမယ်လို့ဒါအတိတ်ကောက်ရဲ့အဝင်နဲ့ဒုက္ခရကလူတယ်မရှိပါဘူးပြေပါရဲ့ဆုံးလာတော့ဘူးတဲ့ဒေသနာရတယ်နော်ဟုတ်ကဲ့ဆရာစိတ်သားချက်သမီးတို့ဒီလိုမနေကြနဲ့ဒီလိုမထိုင်ကြနဲ့ဒီလိုနေမယ်ဒီလိုထိုင်မယ်ဆိုလို့ရှိရင်အမှန်တန်ကြောက်ကြအကောင်းဆုံးဆိုတဲ့ပြေချင်းကလေပြင်းဘွေးဆိုရဲ့သားအဲ့ဒီဘွေးကြီးလုံးဝကျွတ်သွားအောင်လွတ်သွားအောင်တကယ်ပြေချင်းကျင်းတဲ့နိဗ္ဗာန်တတ်ရောက်အောင်ကျူးစားအားထုတ်ကြကျူးစားအားထုတ်ကြဆိုတော့အားထုတ်ဖို့အားထုတ်ပြီးလမ်းစဉ်ကိုရောညညွှန်ကြားမညွှန်ကြားလားညွှန်ကြားပါတော့ဆရာဒီလမ်းကတော့ရောက်နေတယ်ဒီလမ်းကတော့ရောက်နေတယ်ဒီလမ်းကတော့ရနိုင်တယ်ဘယ်လိုညွှန်ကြားရမလဲလမ်းစဉ်တွေပြေးချာဒေသနာထင်ရှားအရှိတလုံးမှသိတဲ့မရှိသေးပါဘူးခဏကိုရိုနာကျတဲ့လမ်းစဉ်ဒါပါလေပฏิပတ်တိတွေကပေါ့နော်ဟုတ်ကဲ့ဆရာသုတ်ဝင်နေပြီးမှဆိုတဲ့ဒေသနာတော်ဒီကိုရိုနာဟောထားတာသုံးပါထားတာအများကြီးရှိတဲ့လမ်းစဉ်အဲကိုရိုနာကျတဲ့လမ်းစဉ်တဲ့မင်းတို့ကဒီလမ်းအတိုင်းဆန်းရတာကကျမ်းကျမ်းမာမာနဲ့လိုက်သွားမကောင်းဘူးလားကောင်းပါလေဆရာဒီနဲ့ပြေးကြီးဆိုတဲ့ပြေးနည်းနဲ့ခွန်ရွယ်သေးတာမတွေ့တော့ပါဘူးဆရာခွန်ရွယ်ကြမရှိပါဘူးနော်ဟုတ်ကဲ့ဆရာအမှန်တရားကောင်းတယ်ဒါကြောင့်ဒီဝိပဿနာသမာဓိဆိုတဲ့နမတိပြီးတော့အမြင်မှန်ဉာဏ်ကိုကျူးစားကြရအောင်မနေ့ကဒီညလည်းပြောလိုက်ပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီနံပါတ်2ဝိပဿနာသမာဓိဉာဏ်အမြင်မှန်ကြီးကျူးစားတော့ဘာဖြစ်တယ်ဆိုတော့ဓမ္မအဘာပြကိုရောညပြိဋိဘံသံဃာနည်းအရေးကြီးအနောက်ပြမနာမှုတဲ့အချိန်ကြီးမှလွတ်ပြီးတော့အကျဉ်းအားဖြင့်တန်ဖို့အစီဆုံးဆိုတဲ့မှာကြရမှုတဲ့စကားတော်နဲ့မကိုက်လိုက်ဘူးကောက်ပါလေဆရာဒါကြောင့်ဝေရဓမ္မသင်္ကာရပမာရိလနံပါတ်2ကကျင်းရင်လေးအချိန်လေးက
အချိန်ရကြပြီလို့ဒါဒုက္ခစိတ်သားတို့သင်္ခါရကအာဟာရစိတ်ဓာတ်ဥဒ္ဒလေးမျိုးကြောင့်ပေါင်းဖြစ်ဆုံးသေးဖို့မကယုံနံဓမ္မခေါ်တဲ့သင်္ခါရတရားစုတို့ဒီဝေရဓမ္မချုပ်ပြကျုံပြီးပြည့်စည်တဲ့သဘောလာရင်ရှိရကုန်အပမဟာရိနာမမေ့ကြနဲ့တဲ့ဟုတ်မလားဟုတ်ကဲ့ဆရာအဲ့ဒါအတူတူခရီးရောက်ဆုံးဓမ္မဒါကြောင့်ဒီအခန်းလေးမှာငါလည်းဝေဖန်ပြီးတယ်ပါကွာပြိမာသံဃာနီးလူရလည်းပြေဃာနီးလူရလည်းပြေဃာနီးမှာတဲ့ကအရေးကြီးဆုံးတလုံးဆိုတာမှတ်တာပါကွာနော်ဟုတ်ကဲ့ဆရာဒီဘာကြောင့်ကိုရမလည်းပြိမာသံဃာနီးမှာကြရမှုတဲ့စကားတလုံးကအရေးကြီးဆုံးဆိုတာမှတ်တာဟုတ်လားဟုတ်ကဲ့ဆရာကိုရမအရေးကြီးဆုံးတလုံးမှာတော့ဘာမှပါလဲယုံနာနမသင်္ကာရထုတ်ပြကျုံပြည့်စည်တယ်ဆိုတဲ့သဘောကြီးမမေ့ကြနဲ့သိမြပေါ်ကြကြဟုတ်မလားဟုတ်ကဲ့ဆရာဒီကအဲ့ဒီမှာတော့ကိုရမမှာရမှုတဲ့မှာရန်တော်နဲ့အခုနံပါတ်1ဆိုတဲ့ဝိပဿနာနမရိကိုဉာဏ်ကြီးကျိုးစားကြတယ်ဆိုတာနဲ့ကောက်ကြလားကောက်ပါလေဆရာသွားပြီလို့ဒါမှကိုရောမြတ်အလိုတော်ကြတာနော်ဟုတ်ကဲ့ဆရာ။နောက်ရင်ကိုရောမြတ်ကမင်းတို့အပေါ်မှာကျင်းစုတွေဆက်ပြီးလို့မကုံအောင်တပုံတစ်ခေါင်းဘယ်လိုတဲ့တဏှာရပြောမင်းတို့ကခီလာကနာလုပ်နေပါဘူးကိုရောမြတ်မြင်တော့မထောက်ရရောက်မငဲ့ရရောက်ပါရောက်ပါတယ်ဆရာ။ဒါကြောင့်ဒီဘုရားကသမာဓိဆိုတဲ့နမနဲ့ဉာဏ်ကြီးပြီးတော့ကောင်းပါပြီတဲ့ကိုရောမြတ်ကတော့အကျိုးဆုံးနေရာမှာပါတဲ့စိတ်လက်စိတ်သမီးတို့ကံကြောင့်စိတ်ကြောင့်ဥရုကြောင့်အာဟာရကြောင့်အကြောင်းလေးပါးကြောင့်ဖြစ်လာတဲ့စိတ်သားစိတ်သမီးတို့ဣဇဒတနာအမှန်ထင်ရှားရှိတဲ့ယုံတရားနံတရားနှစ်ပါးထုတ်ပြပြင်းပြီးပြည့်စည်နေတဲ့ဆိုတဲ့သဘောတရားတွေမမေ့ကြဘူးသူ့မြေပေါ်များအားထုတ်ကြတယ်ဘယ်လိုမှာတော့ဒီတိုင်းကငုံတိတ်ခိုင်းနေဒီမှာလည်းလို့ကြည့်ပြီးတော့ဒီတိုင်းငုံတိတ်ခိုင်းတိုင်းလို့ရှိတာဒီကျိုးနဲ့မှသင်္ခါရဆိုတဲ့တရားတွေထုတ်ပြပြင်းပြီးပြည့်စည်တဲ့အဓိပ္ပာယ်တွေပေါ်မှာမလားမပေါ်အောင်ဆရာသိရမလားမသိရဘူးဆရာနားလည်ပါမလားနားမလည်ပါဘူးဆရာဘယ်နဲ့ဒီလိုက်လဲဖြစ်မှာပေါ့အဖရကိုယ်တော်ကတော့မှာသွားတာဘယ်နဲ့မှာတော့ဟာပြိဋိမာသံဃာကြီးအရေးကြီးဆုံးကတစ်ချက်တည်းဘယ်နဲ့မှာတော့အယုံနာမသေခါရတရားတွေသိရကြပြီးသိတဲ့တဲ့အဲ့ဒါဒီမမေ့နဲ့ကြည့်ကြလို့ဟောတော့မှာတော့ကတ်မှာတော့ဘယ်နဲ့လုပ်ကြပါမတူနဲ့မကြတဲ့ထိုင်းနေဟုတ်လားငါပြောတာဟုတ်ပါရဲ့ဆရာအဲ့ဒီယုံနာမကိုကြာတတ်နားလည်အောင်သင်ရမှာပေါ့ဟုတ်ကဲ့ဆရာယုံနာမနားလည်အောင်ကြာတတ်နားလည်အောင်သင်လိုက်တော့ဒါရုပ်တဏ္ဍာလို့သိလာဘူးလားသိလာပါတယ်သိလာတဲ့အချိန်ကျတော့ကောင်းပြီငါရုပ်နဲ့နာနဲ့သိလာပြီသိလာတော့ဒီရုပ်နဲ့နာရဲ့ပတ်ပြီးဘယ်လိုလုပ်လာလဲသူတော့ဘယ်လိုလုပ်လဲကြည့်ကြလိုက်တော့မျက်စိတည်းပြောရတဲ့အချိန်မှာခိုင်နေတဲ့သဘောတရားမရှိအမှန်တန်ပြင်းနေတဲ့ဟအပြက်တွေနဲ့ဒီလိုပဲပြည့်တယ်မဟုတ်လားဟုတ်ကဲ့ဆရာဒီလိုနဲ့မြင်လာရောကိုရောမြတ်ကဒါကြောင့်ပြောတာကိုငါတို့ဣဇဒတနာအမှန်ဖြစ်နေတဲ့ရုပ်ကျမ်းနံပြနှစ်ပါးတကယ်ကိုဒီမျက်စိတည်းပြောရတဲ့အချိန်မှာမခံဘူးမခိုင်ဘူးအမြဲတည်းတကယ်ပြည့်တဲ့တရားတွေပါလားဘယ်လိုမျိုးလားမြင်လာပါတယ်ဆရာအဲ့ဒီလိုမြင်လာမှဝိပဿနာလို့ဒီလိုခေါ်ရတယ်တဲ့နားလေဟုတ်ကဲ့ဆရာဒါဝိပဿနာလမ်းကဒီလိုသွားတယ်ဒါကဝိပဿနာအထူးအပြားပြားများသောအချင်းရာတို့ကိုရှိနေတာသောတတ်ပြီးဝိပဿနာနည်းဆိုတော့အထူးအပြားပြားအချင်းရာအပြင်ရှိနေတတ်တယ်ဆိုတော့အဲ့ဒီအထူးအပြားပြားဘယ်တော့များလဲဘယ်လိုနေလဲဆိုတော့အနိစ္စတိဝသေနသမာဓိလည်းကောင်းတယ်အနိစ္စတိဝသေနအထူးအပြားပြားလို့ဝိဇ္ဇာကနဲ့ဟောတယ်ဘယ်တော့များပြားတော့ဘယ်တော့များတော့တို့တွေတစ်တလုံးပြုလို့ကကုံမမလားကျင်းကြပါဘောနော်ဟုတ်ကဲ့ဆရာဒါတဲ့ဘယ်လိုဟုတ်ပါဘူးတဲ့ဒီဝိဒရာပြအထူးကြများတယ်ဆိုတာတခြားပေါ့အနိစ္စတိဝသေနအနိစ္စအစရှိပြီးတို့အစွမ်းဖြင့်အနိစ္စအစရှိပြီးအစွမ်းဖြင့်အနိစ္စအစရှိပြီးအစွမ်းဖြင့်ဆိုတော့ဒါဖြင့်အနိစ္စနဲ့လည်းကဘာတွေလုံးလို့တော့အနိစ္စရဲ့ဒုက္ခရဲ့အနတ္တသုံးခုပါနော်ဟုတ်ကဲ့ဆရာအနိစ္စရဲ့ဒုက္ခရဲ့အနတ္တဒါအနိစ္စတိဝသေနအနိစ္စအစရှိပြီးအစွမ်းအားဖြင့်တနည်းအာရိဒရာနဲ့မတည်ဘဲနဲ့ခေါ်ပြလို့တော့အနိစ္စဒုက္ခအနတ္တရဲ့အစွမ်းအားဖြင့်
ဝိပဿနာနဲ့အထူးသောအရှင်းအားဖြင့်ပတ္တိရှိနေတိုင်းသတိပဋ္ဌာန်မှာထိုးတော့ဝိပဿနာနည်းဆိုတော့ဒီခုနပြောတဲ့သင်လိုက်ကြတယ်လို့တတ်တော့နေမှာလည်းယုံပြန်တယ်နှစ်ပါးသူတို့ရဲ့သတ္တိလေးတွေသဘောလေးတွေကြည့်လိုက်တော့ရက်တတကလျှက်ရဲ့အတွင်းမှာပဲသိမ့်တန်းတယ်မယုံမတဲ့အောင်ပြည့်နေတဲ့တရားတွေပါဒီလိုမြင်လားဒါရဲ့ရက်တတကလျှက်ရဲ့အတွင်းမှာသိမ့်တန်းတယ်မယုံမတဲ့အောင်ဒီယုံပြန်တယ်နှစ်ပါးပြည့်နေတယ်ဆိုတော့ခိုင်ရတဲ့သဘောလေးတွေရှိသေးလားမရှိတော့ပါဘူးဆရာမရှိတော့ဒါမခိုင်လို့မမြဲဘူးဆိုတော့လိမ့်တာမဟုတ်ဘူးပေါ့ဟုတ်ကဲ့ဆရာခိုင်ပါမြဲမှလိမ့်တာကိုနော်ဟုတ်ကဲ့ဆရာဒါရဲ့တို့တော့လင်မြန်တော့ပြည့်စုံပြည့်နေတာမြင်တဲ့အနိစ္စကိုပေါ်မလာဘူးလားပေါ်လာပါတယ်ဆရာအနိစ္စတရားတွေကိုအဲ့ဒီအနိစ္စတရားတွေကိုလို့မင်းတို့ညာထဲမှာငါတို့ညာထဲမှာအသိဉာဏ်လေးတစ်လုံးကပြတ်ပြတ်သားသားနဲ့ရှင်းရှင်းလင်းလင်းပေါ်လာတယ်ဒါဝိပဿနာအစစ်ခေါ်နားလေဟုတ်ကဲ့ဆရာဝိပဿနာအစစ်ဖြစ်သွားပြီအဲ့ဒီဝိပဿနာအစစ်ဖြစ်တော့ဘာဖြစ်တယ်လို့လို့အဲ့ဒီလိုမြင်တဲ့ခဏလေးမှာမင်းတို့ကပထမဆုံးဆိုတဲ့သောတာပတ္တိမြင့်ဉာဏ်လည်းရနိုင်တယ်သောတာပန်လည်းဖြစ်နိုင်နော်ဟုတ်ကဲ့ဆရာသောတာပန်ဖြစ်ပြီးတဲ့နောက်သရဂအနာဂယဟန္တာဆိုတာသူ့အဖြစ်သူတက်သွားလိမ့်မင်းတို့ကြိုးကြရမလို့ပါဘူးနော်ဟုတ်ကဲ့ဆရာဒါဖြင့်ဒီအနိစ္စလေးတို့ပြတ်ပြတ်သားသားမမြဲတဲ့အတိတ်တွေလေးသိလာရင်သောတာပတ္တိမြင့်ဉာဏ်ရနိုင်တယ်ဆိုတော့သောတာပတ္တိမြင့်ဉာဏ်ရရင်နံပါတ်3ဆိုတဲ့ဒါလေမက္ကသမာဓိဉာဏ်ပြောလို့လားဟုတ်ကဲ့ဆရာဒါလို့ဒီမေတ္တာသမာဓိဉာဏ်ဆိုတဲ့နံပါတ်3ဟာအမှန်ကတော့သူ့အတွက်လောက်ရတာသူ့အတွက်မလောက်အောင်နံပါတ်4ဆိုတဲ့ဥပဒနာသမာဓိဉာဏ်ကျိုးစားတာနဲ့ရပြောလို့လားဟုတ်ကဲ့ဆရာနံပါတ်4ဆိုတဲ့ဥပဒနာသမာဓိဉာဏ်ကိုတို့လူကြီးသင်လိုက်ကြတဲ့တက်လို့လူမားလာလို့မြင်လိုက်ရင်သိလိုက်ရင်3နံပါတ်ဆိုတဲ့မေတ္တာသမာဓိဉာဏ်ရကြပေါ့ရောက်လားရပါတယ်ဆရာအဲ့ဒါသောတာပန်ဖြစ်သွားတာသောတာပတိမဉာဏ်ရတာပဲဒါလူတိုင်းလည်းရမယ်လို့သူလည်းတောင်းခံအောင်ပေါ့ကိုတော်မြတ်ကိုကဒါရနိုင်တယ်လို့ဟောပါရတဲ့ပုဂ္ဂိုလ်ရမယ်မရတဲ့ပုဂ္ဂိုလ်မရဘူးဘယ်လိုဟုတ်လားဟုတ်ကဲ့ဆရာအဲဒီကောင်းကြီး3နံပါတ်မေဃသမာဓိဉာဏ်ရလိုက်တော့အဲဒီသောတာပတ္တိမဉာဏ်ရတဲ့ပုဂ္ဂိုလ်ကမဉာဏ်ရပြီးပြီးအစမ်းမှာဖူဉာဏ်ဆိုတာတခါလေးကျူးသွားအားထုတ်ပါနော်ဟုတ်ကဲ့ဆရာဒါသောတာပတ္တိမေဇောစောပြီးရင်ဖူဇောဆိုတာတစ်ချက်တည်းကျော်စောလိုက်ဆက်တာမေဇောနောက်ဖူဇောဟုတ်လားဟုတ်ကဲ့ဆရာအဲဒီဖူဇောစောတာကိုပဲဒါသောတာပတ္တိဖူလို့ခေါ်ပါလေဒီလိုဆိုတော့4နံပါတ်ခလသမာဓိဉာဏ်ရမလို့လားရပါပါတယ်ဆရာအဲ့ဒါလည်းဖူသောလည်းရောက်တော့သူလည်းသောတာပန်လည်းဖြစ်သွားရောသောတာပန်လည်းဖြစ်ရောပြန်ပြီးတော့ဆင်းရဲတဲ့ငါမဲ့ရတဲ့ငါရလာတဲ့မဲ့ဉာဏ်ကဘယ်လိုနေတော့ငါရလာတဲ့ဖူဉာဏ်ကဘယ်နဲ့နေတော့နဲ့ခွဲဝေစိတ်ကြပြီးတော့ကုံလောင်းကပြန်လာတဲ့လူများကုံအစိုးရတွေ့တယ်ပေါ့နော်ဟုတ်ကဲ့ဆရာဒီနည်းလေးကိုချတွေ့တဲ့ဉာဏ်ကြတော့ပြည့်စုံခဏသမာဓိဉာဏ်ကိုခေါ်ပါတယ်နော်ဟုတ်ကဲ့ဆရာအဲမေးစင်းရကြဒီ3နံပါတ်ဆိုမေဃသမာဓိဉာဏ်တို့ဘလို့မင်းတို့တွေလုပ်ကိုလိုသလားမလိုပါဘူးဆရာ4နံပါတ်ဆိုတော့ဖလသမာဓိဉာဏ်လုပ်ကြလိုသလားမလိုပါဘူးဆရာ5နံပါတ်ဆိုတော့သုခဏသမာဓိဉာဏ်မင်းတို့တို့လုပ်ကြလိုသလားမလိုပါဘူးဆရာဒီ3ရဲ့4ရဲ့5ရဲ့ဆိုတဲ့ဉာဏ်ကို3ခုကတော့လုပ်เสียကြိုးစားကြအားထုတ်ကြမလိုပါဘူးတဲ့နော်ဟုတ်ကဲ့ဆရာမလိုပါဘူးဒါနဲ့ဘယ်လိုလုပ်ရနံပါတ်1နော်ဟုတ်ကဲ့ဆရာဝိပဿနာသမာဓိဉာဏ်လုပ်ရမယ်အဲဒီဝိပဿနာသမာဓိဉာဏ်ပဲသူများကလမ်းစဉ်ချတော့ကိုရောမြတ်ညွှန်ပြတော်မူတဲ့အတိုင်းသက်ဆိုင်အားဖြင့်ဝေငှပြီးပြေးနေတဲ့တရားပါနော်ဟုတ်ကဲ့ဆရာဒါကြောင့်မကြမ်းပြီးလေးတယ်တို့တို့နောက်သားသူများအမတ်တောင်းခံလာတဲ့ရှိတယ်ဝိနိပါဒဘေးရစဘေးကြီးလေးပါဝိနိပါဒဘေးကြီးဒါနကုသိုလ်နဲ့လည်းကျော်လို့မဖြစ်သီလကုသိုလ်နဲ့လည်းကျော်လို့မဖြစ်သမထကုသိုလ်နဲ့လည်းကျော်လို့မဖြစ်ဘယံပဒဘေးကြီးချမ်းမယ်ခရီးမရေတော့ဘေးကြီးဆိုတာမှတ်မိလားမှတ်မိပါတယ်ဆရာအဲ့ဒီဘေးကြီးကျော်နိုင်ဖို့ခရီးရဲသွားအောင်အပေလေးပါလုံးလုံးလျားရတကားပိတ်ဖို့အပေလေးပါနဲ့တဘွားတဏှာကလေးလွတ်သွားတာမဟုတ်ဘူးသတ္တန္တရာလုံးအပေလေးပါနဲ့သင်္ကန်းကျသင်္ကန်းကျဒီတန်းကြောက်အောင်တို့လည်းတောင်းခံလိုက်မို့လားဟုတ်ကဲ့ဆရာဒီမကြပါဘူးကွယ်ဒီဝိပဿနာလမ်းစဉ်နဲ့လိုက်ပါပြီဆိုတော့တို့သင်လိုက်ကြလိုက်တတ်တော့လိမ့်မလာရင်မကြဘူးကတလအတွင်းနှစ်လအတွင်းဆိုလိုပါပဲတောင်းခံလာတဲ့ဝိနိပါဒဘူးရလည်းတကယ်လွတ်သွားလိမ့်မယ်ကျွတ်သွားလိမ့်မယ်မစကန်ဖူစကန်နဲ့လှမ်းနေတဲ့အဆိုးလေးတွေရောက်လာရင်ပေါ့နော်ဟုတ်ကဲ့ဆရာဘာလို့ဆရာမကောင်းလားကောင်းပါလေဆရာဒါကြောင့်ဒီဝိပဿနာသမာဓိဆိုတဲ့နံပါတ်2ဆိုတဲ့ဉာဏ်ရှင်ကိုတို့ဟောကြအောင်နော်ဟုတ်ကဲ့ဆရာဘာလို့ဥပဒနာသမာဓိဉာဏ်သွားဖို့လမ်းကြရတော့သိမသွား
တို့မှာစိတ်ထွေးနေတဲ့မတရားနာတဲ့စင်းတစ်ခုရှိတယ်အဲ့ဒီစင်းရဲ့အရင်စင်းကနော်ဟုတ်ကဲ့ဆရာစင်းမှာနေတဲ့စင်းလုံးနေတယ်အဲ့ဒီစင်းရဲ့အရင်စင်းပြဒီစင်းရှင်းပြီးမှအဲ့ဒီဝိပဿနာအစစ်စစ်ရဲ့ယုတ်ပြန်နိုင်တရားသွားပြီပေါ့နော်ဟုတ်ကဲ့ဆရာဒါလည်းစိတ်ထွေးနေတဲ့လုံးနေတဲ့ဆိုတဲ့စင်းလုံးကြီးရှင်းရလို့ဒါကစရှင်းသမားကြီးလည်းကောင်းတော့ဉာဏ်နဲ့ပရမယုတ်စရှင်းရနော်ဟုတ်ကဲ့ဆရာဉာဏ်ရတဲ့ပရမတ်ဒါပါဠိလိုပါဠိလိုဉာဏ်ရတဲ့ပရမတ်တဲ့နှမျိုးမှန်လားမှန်ရတယ်ဆရာဘာလဲဘာကောဉာဏ်နဲ့ပရမတ်ပါဆရာဟုတ်ပြီဉာဏ်နဲ့ပရမတ်နော်ဟုတ်ကဲ့ဆရာဒါလည်းလူတိုင်းနာမှာကြောက်ပါလိမ့်ဉာဏ်နဲ့ပရမတ်ဆိုတရားဟောဆရာကြီးအနည်းများလို့ခိစတဲ့ခါဆိုတော့ဉာဏ်နဲ့ပရမတ်ဆိုတာအတန်ကြီးတက်ဉာဏ်ပရမတ်တို့ဗမာလူပြောတော့ဉာဏ်ဆိုတာလုံးဝဘာမှမရှိတဲ့တရားကိုဉာဏ်ခေါ်တယ်ဟုတ်ကဲ့ဆရာလုံးဝဘာမှမရှိဘဲနဲ့ရှိကြအောင်လုပ်ပြီးတော့ပြောသူခေါ်ဝသုံးဆွဲနေတဲ့တရားအဲ့ဒါဉာဏ်တရားပဲရှိတော့မရှိဘူးပေါ့ကွာနော်ဟုတ်ကဲ့ဆရာမရှိလို့ရှိကြအောင်ပေါ့ဟုတ်လားဟုတ်ကဲ့ဆရာဟုတ်ပြီဟုတ်အဲ့ဒါဉာဏ်တရားလို့မှတ်တာတကယ်အစစ်အေကံရှိတဲ့တရားကြတာပရမတ်တရားခေါ်ဟုတ်ကဲ့ဆရာဒါရဲ့ဉာဏ်ရဲ့ပရမတ်ရဲ့ဗမာလူပြန်တော့မရှိတဲ့တရားရဲ့ရှိတဲ့တရားရဲ့ဘယ်လိုလဲလားဟုတ်ကဲ့ဆရာမရှိတာကဘာတရားကွာဉာဏ်တရားပါဆရာရှိတာကတော့ပရမတ်တရားပါဒီအဲ့ဒီတစ်ခုသိကြမှတ်တာပါဒါအခြေခံလေးရစဒါကြောင့်အဲ့ဒါသူဥစ္စာကဆက်နေမကျအဘိဓိကိုလွယ်ုံမျှစက်ကမြတ်မလားစာသင်တဲ့ဆရာများနဲ့စာသင်တဲ့တပည့်များအထူးပါကသူဥစ္စာကဆက်နေမကျအဘိဓိကိုလွယ်ုံမျှတာဆိုတဲ့စကားရစပထမသင်ပေးလို့ရှိရင်တဲ့ကိုဆရာလုပ်တဲ့ပုဂ္ဂိုလ်ကကိုတတ်တဲ့ကိုမြင်လိုက်အကျေတွင်အားဖြင့်မတင်မကြပါနဲ့နော်ဟုတ်ကဲ့ဆရာအထူးပါကသူဥစ္စာကဆက်နေမကျအဘိဓိကိုလွယ်ုံမျှတာဆိုတဲ့အတိုင်းအထုတွေရတယ်လေအကျေကြီးဝေပါမှန်းပြောပါမယ်။ဘာလို့လဲခင်ဗျာကခုမှသိကြကြားလာစီးကြီးတွေလက်မခံနိုင်ဘူးတဲ့။ဝေလာမဆန့်ဖြစ်သွားတာနော်။ဟုတ်ကဲ့ဆရာ။ဒီနည်းလေးမှတ်တာဒါကြောင့်ဒီရှင်းရင်းလေးရစပြီးတော့လက်ခံနိုင်တယ်ဆိုတော့အပိုင်းရစသိရမှာနော်။ဟုတ်ကဲ့ဆရာ။တရားကြီးဆိုလို့ရှိရင်တို့ဥပမာလေးယူတာ။ခလေးအနေနဲ့မိမိခလေးလေးဝါဒခွန်းတဲ့နေရာလေးပုံစံယူရမိမိကလေးလေးတန်းတော်လေးဝါဘခေါ်အမိရဲ့ဘာသာပြနေဝါဘဒီဝါဝါပြီးတော့ခွန်းလားခွန်းပါလေဆရာမင်းတို့လည်းကြားလာတာပေါ့နော်ဟုတ်ကဲ့ဆရာဒါရဲ့အမိကတော့ဝါဘဒီအတော်တန်းလေးသူ့ပဒမှာလူကြီးဖြစ်ပြရလို့ကျေဝန်းတဲ့ပေါ့ကွာသမင်းတွေပလုတ်ပလောင်းဖဲ့ဝါရရဝါဘဒီဟိုသားငယ်လေးပါတဲ့အကုန်လုံးလို့ဆန့်ပါမလားမဆန့်ပါဘူးဆရာဒီတော့အမိတို့တွေသင်ကြရမို့လားဟုတ်ကဲ့ဆရာဒါပြည့်တဲ့ဝါဘအကုန်လုံးခွန်းသလားမခွန်းပါဘူးဆရာအဲ့တော့ခွန်းနည်းနည်းခွန်းပါလေအဲ့တော့ခွန်းနည်းနည်းတစ်ထုပ်တော့လက်ဝတ်လက်မှာပေါ့နော်ဟုတ်ကဲ့ဆရာခလေးမရတဲ့တိုင်လေးလားဟုတ်ကဲ့ဆရာဒီမေလေးတည်းပြသူစားငါသားနောက်ဘာတဲ့ဝါထားတဲ့ဝါပါဒီအကုန်ကျွန်းလို့ဖြစ်ဘူးပဲအကုန်ခုတ်လို့ဖြစ်ဘူးပဲအဲ့တော့ငါသားအလူမဲ့ခလေးလေးအငယ်လေးကြည့်ကြည့်လက်ဝတ်လက်မှာလေတိုင်လေးခုတ်ပြရမို့လားဟုတ်ကဲ့ဆရာအဲ့ဒါခလေးကမျိုးနေပေါ့ဟုတ်ကဲ့ဆရာဒီပမာလေးပဲစာတဲ့နဲ့ဆရာပဲဖြစ်ဖြစ်ပေါ့ဆရာကြတဲ့ဆရာပဲဖြစ်ဖြစ်ဒီမှာဆိုဉာဏ်ကြီးအမှန်အားဖြင့်မိနေတဲ့ပုဂ္ဂိုလ်များကိုတခါတည်းကိုတတ်နေရမှတ်နေရကိုအကုန်လုံးကြုံလို့ပြောဟောပြီးတော့မပြတာနဲ့တဲ့ဝေလာမဆက်ဖြစ်ပြီးစိတ်တက်ကျင်းချင်းပါတယ်နော်ဟုတ်တော့ဆရာအမှန်ရဆက်တာကွာဘာမှလည်းငါနားလို့ဆိုဘယ်တော့မှအနာမကဒါခင်ဗျာအတွက်သုံးမျိုးကသုံးပါတယ်တဲ့ဆရာတို့နည်းနည်းလေးသွားမယ်အချိန်ခံလေးကတော့အချိန်ခံလေးပိုင်းလာပြီးတော့နောက်ပိုင်းကျတော့ခရီးကျွန်းနေနဲ့တွင်းရပေါ့ကွာနော်ဟုတ်ကဲ့ဆရာဒီမရှိပြင်းရရှိပရမတ်ဆိုတဲ့တရားလေးနှစ်ပါးကမှတ်သားမှာမရှိတာကပြင်းရပြရှိတာကပရမတ်တရားမမရတော့ဆရာမရှိပြင်းရရှိပရမတ်ဆိုတာမရှိပြင်းရရှိပရမတ်ပါလေဆရာအဲဒီတော့မရှိပြင်းရရှိပရမတ်မရှိပြင်းရရှိပရမတ်မရှိပြင်းရရှိပရမတ်တရားပါလေဆရာဒီလိုလေသူကစနာကပုံမှန်လေမရှိပြင်းရရှိပရမတ်တရားပါလေဆရာဒါဒီရတယ်လို့ပြောလို့ရတယ်ငါဒီခေါင်းဆုံးပြီးလို့သိုးတယ်ပါလားလို့အရင်ဆိုင်ချင်းရှိပရမတ်ဟုတ်လားဟုတ်ကဲ့ဆရာရှိရတရားကားတယ်မရှိဘူးတဲ့မရှိရဘူးဆရာပရမတ်တရားရှိရတယ်ဆရာရှိရတရားဆိုတာလုံးဝမရှိတဲ့တရားပါနော်ဟုတ်ကဲ့ဆရာပရမတ်တရားကိုရှိတယ်လားရှိရမယ်ဆရာဒါ
တို့လက်ကြတဲ့ကိုရောမြဟောတော်မူတဲ့တရားအရှိကြီးတယ်အဲ့ဒီနှလုံးပြသသွားရင်လည်းတို့လူကြီးကတန်းအတော်မြင့်လာပြီနော်ဟုတ်ကဲ့ဆရာဒါကြောင့်ရာဇဝရေးကြပြီးတဲ့ပုဂ္ဂိုလ်များအခုချခဲ့တဲ့လမ်းကြီးကိုဘုဒ္ဓအနေနဲ့ရာပြီးတဲ့ပညာရှင်များတရားမှာဆောရှိရှိပေါ့ကွာနော်ဟုတ်ကဲ့ဆရာအဲ့ဒီပုဂ္ဂိုလ်များတော့ဒုညဆိုတော့ပြောတဲ့စကားအတိုင်းရှင်ကြီးလည်းမလဲပါနဲ့ရှင်ကြီးလည်းမတက်ပါနဲ့မနာရင်ထားပါဘောနော်ဟုတ်ကဲ့ဆရာအဆမ်းမလို့လာနိုင်ပါလို့ရောက်တာဒါတော့ထိုးပြီးသားဒါနဲ့ပြောကြမလို့တော့ဘာမှလုံးဝမတူတဲ့90များတဲ့လူကြီးကြည့်တာထားပြီးသင်ကြားပေးလာပါလို့နော်ဟုတ်ကဲ့ဆရာဒါကြောင့်မရှိဘူးရှိပရမအဆန်းဟုတ်ပါဘူးမရှိတဲ့ကပြည့်ရရှိတဲ့ပရမတရားဒီညတရားမှန်မှန်များဘာမှမရှိနော်ဟုတ်ကဲ့ဆရာပရမတရားတော့တကယ်ရှိတဲ့တရားအဲ့ဒီမရှိတရားနဲ့ရှိတရားနှစ်ပါးကိုပဲတို့လူကြီးပိုင်းပိုင်းခြားခြားမသိကြဘူးလို့ဘယ်မဟုတ်လားဟုတ်ကဲ့ဆရာဒါကြောင့်မရှိဘူးဆိုတဲ့ပြညာတရားကိုအတိတ်ကအရင်ခေါ်မယ်ဘယ်မလားဟုတ်ကဲ့ဆရာရှိတဲ့ပရမတရားကိုတော့နောက်ကထပ်ပြီးပြောမယ်ဒါမရှိဘူးဆိုတဲ့ပြညာတရားကိုတို့အရင်ကြားတာဘယ်မလားဟုတ်ကဲ့ဆရာမရှိဘူးဆိုတဲ့ပြညာတရားဘာမှမရှိဘူးဆိုရင်ပြောကြလို့ဒီလားမလို့အောင်ဆရာမလို့ရတဲ့ပြောရည်နော်ဟုတ်ကဲ့ဆရာဒါကြည့်လို့လဲလို့ပြီးတော့အဲ့ဒီဘာမှမရှိဘူးဆိုတဲ့တကယ်မရှိတဲ့ပြညာတရားကိုပဲအခုနငါပြောတဲ့လူတရား90နဲ့9ယောက်ကရှိတယ်လို့မြတ်စွာဘုရားကိုရောမြတ်ရဲ့သတ္တဝါများအပေါ်မှာသနာတော်မူတဲ့ကရုဏာတော်ကိုဒါကြောင့်မြတ်စွာဘုရားကို